Ini mulai ni mah, letter file update leh tempe tawar eh, no? Letter two wah, letter two ni mah letter si tawar, letter two file ubah tawar mah wah. Tu je ni mah le, ini mah join lah solo, aku salut pelu le ni wah. Ini mah join lah solo ni wah, pun pun bukti lah mulai ni oh. มันที่เดียวกันใช่ไหมอ่ะก็อย่างนี้แหละว่าโอเปนคอสก็ไม่ใช่ใช่ไหมอ๋อโอ้ว่าไอ้เนี่ยน้องนี่ฟังที่ด่าไลน์มูเรเร่มาเลยมูเร่ตัวสูงเลยโอเคได้เลยเนาะก็อย่างนี้เลยเนี่ยด้วยคนแม่ไปดูแลเดียวแม่ไม่ตียาเนี่ยแต่ตียาเนี่ยชาวบ้านเลยว่าโอเปนคอสก็ว่าตียาลีบ้า ดีร้านเขาเป็นขนาดนี้ทราบไหมครับดิเช่จะมาเลยที่นี่มาจอยนาบ้านเช่ฟังเพื่อไปตัวไหนฟังว่าเป็นว่าเพื่อทำอะไรเพื่อห้องเพื่ออะไรจะมาเนี่ยต้องเยี่ยมสิบเช่โมเดลเอาไว้จอยนาบ้านเช่อ๋อเอ้าส่วนนี้ว่าดิเช่เนี่ยต้องส่วนนั้นไม่ได้ฉลาดเปล่ากันแล้วเนาะเอาหน้าไม่ใช่ดิเช่เช่อีเมียมมาเช่ อีเมียมอีเมียมอีวายอีเอป่ะใช่ไหมโอเคขนาดเลยว่าเนาะโอเคเช่ดิเช่ดอีเมียมเนี่ยเนาะสุดท้ายดิเช่ดอตีดาลีแล้วเนาะก็ในอย่างลองสอบไปทำอะไรเนาะเว้นจีป่ะโอเคเช่นเช่นมาเจ้าตัวมาเลยเช่ไปสักการในอย่างลองดูดูเว้ยนะปวดหัวเว้ย โอเคสุดท้ายเลยเว้นต้องไม่อยากสวยไปดูแลมันเดียวเราจะมุ่งเรื่องอะไรเนี่ยโอเคเราทีนี้เลขาไฟเลขาจูไฟเลยว่าเตะอะไรเราทำอะไรเราไม่ได้ยาวเลยไปดูเรียนเลขาจูไฟเตะเร็วทำไปว่าเนาะเลขาไฟน้องหมอไปยาน้องมาเลยเจ้ แล้วชาวบ้านเรียนเรียนเนี่ยโอ้มูเรียนก็สเปซวันบ่เนาะแต่ชาวบ้านในบ้านเรียนไปเรียนเนี่ยอะไรไซมันในบ้านเรียนไปเรียนเนี่ยไอเนี่ยอะไรโอเคเช่เช่เช่เป็นเดียวกันโอเคมันนี่ก็จะวัยน่าเลยดิเช่มูเรียนเรียนกูเลยอ่ะก้าวก้าวเราเนี่ยเราต้องยังเราชิดที่นี่ด้วยเช่มาตีลูกเท่าแก่ อัดเทปเช่นนี้ใช่ไหมฟังเสียงอะไรฟังเสียงอะไรเนาะฟังเสียงอะไรเนาะเป็นนี่อะไรต้องยังเราชีวิตใช่ไหมอ๋อเอ้าสุดแล้วนี่เราไปที่สนามเดียวกันแล้วก็โอเคโดยยิ้มเส้นใช่โอเคเช่ดอมมูลเลยโอ้ก้าวสาวไปที่บ้านเลยเนาะ สมัครคุณอาจจะได้กระหู้เลยโอ้ก็มาโมเดลเลยวัยยามเลยสุดแล้วแบรนด์นี่วัยยามเลยใช่ไหมท้องลูกลูกทั้งนั้นมาใช้ระบบมือถือฮัลโหลมาใช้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 ใช
lecture 2 ပါเนาะအဲ့တော့ကျွန်တော်တို့ရဲ့ဒီเนาะ site home မှာ site home မှာ Moodle LMS batch 1နဲ့မှာเนาะကျွန်တော် lecture ဘိုင်းနေတင်ပေးတာရှိပါတယ်အဲ့တော့ဒီထဲမှာเนาะ OCM Moodle course batch 1ဒီ course လေးကိုဝင်ရမှာပါဒီထဲမှာတော်တော်များနေတယ်တော်တော်များနေတော့ဒါလေးကိုနည်းနည်း share ပါမယ် share မယ်ဆိုတော့ဒီထဲမှာ course လာပြီးတော့စောက်ထားမိရသူတွေရဲ့ course တွေကိုကျွန်တော်ဟိုဘက်က exercise တွေကိုရွှေ့ပါမယ်เนาะဟိုဖြတ်လိုက်တာမဟုတ်ပါဘူးအဲ့တော့ပျောက်သွားရဆိုရင် exercise တွေမှာတွတ်ချပေးပါဟုတ်ကဲ့ Hello teacher ဟုတ်ကြီးချက်မနေ့ကတော့လေအဲ lecture ချိန်မမီလိုက်လို့ပါရှင်အမနေ့ကမတက်လိုက်ရတော့ခါကျတော့ IPU file ကိုဘယ်မှာပြန်ကြည့်လို့ရမလဲရှင်ဒီချက်အော် lecture file လေးကိုလောလောဆယ်တော့အဲ့ဒီဟို10 file ထဲမှာလေ10 file ထဲမှာတင်ပေးထားတယ်
video file ဘောနော် letter 2 video တင်ပေးထားတယ် letter 2 letter 1ကိုမတွေ့လို့ပါဒီချက်ရှင်ဟော letter 1အဲ letter 1နဲ့အဲ team file ထဲမှာရှိရတော့ file တွေကလည်းအဆင်မပြေဘူးပြတ်သွားတော့အမအပိုင်းပိုင်းနေဖြစ်နေโอเคရှင်ဥမာဟို file က12ခု12ခုလားမသိဘူးအဲ့လိုမတွေ့လို့ရှင်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပဲကြားလိုက်တာโอเคပါရှင်ဟုတ်ပြတ်သွားလို့အားလေးရโอเคครับตัวอ่ะตัวมา1จองเลยเลยดิเปลี่ยนเบอร์ท่าสิครับเนาะ you are your name โอเคครับมามีไลน์ลงมาชิ้นนี้อ่ะไม่อยู่ที่เช่าแลมเบอร์ที่เช่าชื่อวาลีล็อกอินวินลงไม่ยาลูกครับชิ้นอะยินเนี่ยวนเลยยาไลน์อะยินเนี่ยแลไม่เอาที่เช่าหัว mien@opencourse.edu.mn ဆိုပြီးတော့ဒီချက်ပြောတဲ့ဟိုဗုဒ္ဓ1 app ပါတယ်အဲ့ဒါပါတယ်ပါတယ်ဟုတ်ဗုဒ္ဓ1 app အဲ့ဒါလေးခုနေရတာဝင်စမ်းဝင်ကြည့်လိုက်တယ်ဖြစ်နေဝင်လို့ရတယ် password လေးအဲ့လို address လေးမှတ်အောင်ရိုက်ချက်လို့ပြင်ရမှာပါဒီချက်၄-၅ခါလောက်ပြန်ရိုက်ချက်ကြအဲ့ဒါနောက်တစ်ခါရိုက်လဲအဲ့လိုပဲပြင် MYINT @opencourse.edu.mm edu.mm ဖြစ်တယ်လေ။ ờ edu.mm ဘာနေလို့ဖြစ်နေလဲ။အဲ့ဆိုရင်ဘာဘာထဲမှာလဲတကယ်မြင်။နာမည်လေးပြောင်းပဲ။ဟုတ်ဟုတ်နာမည်လေးပဲ။နာမည်လေးပဲ။ဟုတ်ကဲ့ edu.mm လို့မဟုတ်မလို့ရဲ့။နှလုံးထဲမှာထည့်ရမှာလားတကယ်။တယ်ဟုတ်တယ်။โอเคครับได้ไล่มาตะคายฮัลโหลเข้าจ้าบิล่ะไม่ได้จ้าบาเลยเจไซโฮมเนี่ยเบลตั้วมาเลยสิอ้าวไซโฮมก็นี่ไซโฮมโตไล่รู้สิยเรารู้แคททิกอรี3คู่มีอะไรป่ะเนาะคอร์สแคททิกอรี3คู่ไอ้บาดี LMS Batch 1เนี่ยเลคเชอร์ฤาก็ดีมา OCM Moodle LMS Batch 1ဆိုတဲ့အထဲမှာရှိတယ်ไอ้ထဲမှာcourse batch 1ဆိုတဲ့အထဲကိုထပ်ဝင်ရပါမယ် batch 1အဲဒီမှာ letter file လေးကျွန်တော်တင်ပေးထားပါတယ် letter file လေးရှိတယ်အဲဒီနေ့ကကျွန်တော်ကဒီ quiz ပေါ့နော် quiz အကြောင်းလေးပြောမှာဆိုတော့ဟိုဒီဟာဒီမှာမူရဲတဲ့မှာရှိနေပြီးတော့ live လုပ်လို့အဆင်ပြေတဲ့သူတွေက weekly test လေးဒီမှာဖြည့်ထားကြည့်လို့ရပါတယ်เนาะအခု weekly test လေးဖြည့်ထားကြည့်လို့ရပါတယ် weekly test ကသူကဟို test ပေါ့เนาะကျောင်းသားတွေကိုအဲသူတို့ရဲ့ understanding ပေါ့လေဘယ်လောက်နားလည်နေပေါ့စတင်ပြီးတော့လည်းစစ်ချင်းဒီ quiz တွေစစ်လို့ရတယ်ဒါ weekly test လေးကျွန်တော်ဒီမှာလုပ်ထားပါတယ်เนาะအဆင်ပြေမယ်ဆိုရင်ဒါလေးကိုတစ်ချက်ဖြည့်ကြည့်ထားပေးပါtest ဖြည့်မယ်ဆိုရင် test ပေါ့เนาะ test လေးစဖြည့်မယ်ဆိုရင်သူက preview quiz ပေါ့เนาะဒီကနေစပြီးဖြည့်ရတယ် preview quiz ဟော preview quiz ပေါ့ attempt ဖြစ်မှာပေါ့เนาะကျောင်းသားဘက်ကကြည့်ရင် attempt ဆိုရင်ညားမှာเนาะ attempt quiz နောက် attempt quiz နောက်ဆိုရင်အဲ့ဒါလေးကိုနှိပ်လိုက်ရင်သူကမေးခွန်းတွေမြင်ရပြီးတော့ဖြည့်လို့ရပြီပေါ့เนาะဖြည့်လို့ရပြီးတော့အဲ့ဆိုမေးခွန်းတွေဒီမှာပေါ်လာပြီဖြည့်မယ်ပေါ့เนาะမေးခွန်းတစ်ခုပြီးဖြည့်ပြီးရင်သူကအဆုံးဒီ7ဘုံဆို7ဘုံပြလို့ရတယ်ပြီးတော့ရင် finish ပေါ့နော် finish attempt လုံးဝဖြေလို့ဒေတာပြီးတော့ finish attempt လုပ်လို့ရတယ်အဲဒါ test ဖြေနေလေးပါ course တွေတော့နော်အများကြီးပဲ like ဆန်ထားကြတွေ့ပါတယ်နော် course တွေအခုကဟို create လုပ်ပြီးတော့ရင်ကျွန်တော်တို့မနေ့ကဆိုရင် assignment ပေါ့နော် assignment တွေ create လုပ်တဲ့အချိန်ပြောခဲ့တာအဲ့တော့ကိုယ့်ရဲ့ဟိုအရင်ရက်က course တွေ create လုပ်ပြီးသားရှိရတဲ့အထက်မှာ assignment တွေပါထပ်ထည့်ကြည့်ပါနော်အခုနောက်ထပ်ဒီလို course ပြီးလို့တိုးလာတဲ့ဟာတွေ activity လေးတွေအားလုံးအားလိုက်ပြီးတော့ဆန်လို့ရပါတော့ကျွန်တော်တို့ attendance ထည့်တယ်ပြီးသွားရင် lecture content တွေထည့်တယ်ပေါ့နော် resource တွေ share တယ်ပြီးသွားရင်မနေ့ကဆိုရင် assignment ပေါ့နော် assignment တင်ဖို့အတွက်ဘယ်လိုမျိုးနော် setting ပေါ့နော်ပုံဖိကလောက်ရတယ်ဆိုတာလေးကျွန်တော်ပြောခဲ့တယ် smile ဒီတော့မဟုတ်လွင်လေ login ဝင်တဲ့ခါမှာ invalid ကြီးပဲပြန်ပြောနေလို့ရှိရင်ခုနကဆမအကောင့်ဖောက်ပေးတာလေဟုတ်ဟုတ်ဟုတ်ကဲ့ရှင်ဆက်ဒီချက် email อ่ะတော့မမို့လွင်လား MOH MOH line MOE MOE ပါရှင်
L-W-I-N Win. Okay. Oh. In village, you don't know what she said. She had the other part of it. Oh, John Poppy. Okay. Okay. She had the other part of it. MOE MOE DR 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 MOD MOD Okay, so I'll give you I can Hello, teacher. Oh, come in about it. Teacher, don't move in. Come up with it. We a cool window. D R M M O E L W I. M O E M O E L W I N Winchin. Okay, shit. Oh, I don't have a fan. Hello, DJ. So I know what invented webkin in the ocean at the open courses near my winner, Kamali. Address Malo Lamby, not in our subway. Oh. What the channel that when you are a city last year, teacher? Oh, do I WhatsApp there? Say that I'm done in the window yard. I was like, go away. How do I know? I was a little lonely about her lunch. Okay. Well, if you said that one, you're going to look at, especially when the man is going to be out. You might want to see how you're going to be at the vessel. Put them up, you don't want to jump out. PhD, no? PhD. PhD now when we are it. I can even let Charlie tell you I'm lambda. Oh, that's it. Yeah, my quiz here. Finish a down near my line. Being how dare, how dare. Finish it down here. Hello, DJ. Imani. เออโหยาคนเนี่ยเอโรเมออปชั่นแม้ตื่นเนี่ยโอเซียนโมเรลคอสเบสวันอ่ะดิเช่เลชาริไม่ตื่นอ่ะเออไม่อยู่ไหนไหลป่ะเนาะอ่ะไหนไปมาตื่นไปอ๋อโอเคป่ะอ่ะสรุปเนาะเลชาริสไล่จบเนาะนิวเลเดเชลทาไปป่ะอ่ะสรุปเลชาก็เราดีนี่เลชาก็ มันนี่อ่ะเนาะมันนี่อ่ะเราอไซน์เมนต์ที่ปีตัวเลยเราคุยให้หูยินดีอ่ะครีเอทเราถ่ายโค้ดสิได้มั้ยอไซน์เมนต์นี่แท้จริงป่ะเนาะจังอไซน์เมนต์นี่โหแท้อ่ะเต็มไม่ตื่นเลยอไซน์เมนต์นี่แท้มั้ยเนาะอไซน์เมนต์มาตัวมาเซตดินี่แหละอายเฉยเลยป่ะเนาะจําหน้านี่อไซน์เมนต์ติดค้างหมดด้วยเซตดินี่มาเฉิ่งหนี้เลยอ่ะเลยป่ะเนาะถ่ายเลยลงมาเอาทีนี้ก็เราจะควิซเนี่ยเอ็กซามป่ะเนาะดูตรุสามมวยนี่เทสเลยนี่ผิดค้างมั้ยป
အစမမီတဲ့တွေရလဲလေနေ့ကဟိုလက်ချဗီဒီယိုတူးပေါ့နော်မနေ့ကလက်ချဟိုပဲကြည့်လို့ရှိရင်ညအစအဆုံးတစ်ခေါက်ပြန်ပြောထားတယ်ပေါ့နော်ဗီဒီယိုတူးကိုပဲကြည့်လိုက်ရပါတယ်ဒါဆိုဒီနေ့လက်ချကတော့လက်ချတူးပါနော်လက်ချတူးရှားရလားမသိဘူးနော် quiz နဲ့ exam ပေါ့เนาะ quiz နဲ့ exam နေလုံးနေပါဒါဆိုလက်ချလေးစလိုက်ပါတော့မယ်ကြားရတယ်နဲ့တူပါတယ်ကြားပါတယ်ချင်းကြားပါတယ်ချင်း ဆိုဟို quiz နဲ့ exam ပေါ့เนาะအဲဟို exam ဆိုရတဲ့သူကဟို quiz activity ပေါ့အဲ့ဒါကိုပဲယူမှာဒီ Moodle ထဲမှာဆိုလို့ရှိရင်အဲ့လို test day quiz day ပေါ့စာမွေးတွေဖြေခါကြည့်တယ်ဆိုရင်တို့ဒီ activity type အနေနဲ့ quiz အမျိုးအစားကိုသုံးတယ် အဲ့တော့ quiz ဆိုတာကဟိုတော်တော်ကြည့်ကြည့်ပြန်သုံးလို့ရတယ်ပေါ့เนาะ activity အမျိုးအစားဖြစ်တယ်နောက်သူကဒီ teaching နေ့အမျိုးစုံပေါ့လीနောက် sample ဒီလိုမှာဒီပဲ choice
knowledge test for no. Along the whole, so you simple question, multiple choice, simple question, the Yanigo to a complex self assessment text, the Migo, and you are bound on the Etema Telluyarebo, not to Georgina. At all, a quiz stage, don't meet solution, quiz activity, the Bazin or Rajanda Rigo, meeting and Migo neighbor. Not down there, you will pick and Migo ne teme, not Badares, I am Migo ne Pimabo, not Ari teme, Bidolushin, and the Migo ne Telada question ne poly, not question you create a light, not the quiz tema. At all, a quiz tema create a letter question the other. ဒီကွစ်တခုခရီးလုပ်ပြီးဆိုတာတကယ်တော့ဟိုကျောင်းသားတွေကိုတက်စ်လေးပေါ့နော်အဲ့လိုမျိုးမေးခြင်းနဲ့ရန်စမ်းလေးတွေတက်စ်လေးတွေတို့မဟုတ်လို့ရှိရင်လဲသူကမစ်တန်းတို့နော်အဲ့လိုဖိုင်နယ်အကြမ်းတို့ထိတကယ်ဟိုအကြမ်းလေးလဲမာလဲတုံးလို့ရတယ်ပေါ့လေနောက်အဲ့တော့ဒီလိုမျိုးကွစ်လုပ်ခြင်းတော့သူကဒီမှာအရင်ဆုံးလောရမှာသူကကွစ်ရှင်လေးလောရမယ်ပေါ့နော်အဲ့တော့ကွစ်ဆိုတာဒီကွစ်တယ်မှ
ါတယ်နော် quiz activity လေးယူပြီးတော့ဒီမှာ question တွေ create လုပ်ပါတယ်နော်ဒီလိုမျိုးအဲ့တော့ तू อ่ะဒီ quiz create လုပ်တဲ့အခါမှာနှစ်နည်းရှိရပေါ့လေနော်ကိုယ်ကြိုက်တဲ့နည်းနဲ့သုံးလို့ရတယ်နော်ဒီ question တွေအရင်ရေးပြီးတော့မှအဲ तू သူတို့ကိုဒီ quiz ထဲကိုထည့်တာရတယ်သို့မဟုတ်လို့ရှိရင် तू อ่ะ activity ပေါ့ quiz အရင်ယူပြီးမှအဲ့ထဲကို question တွေ create လုပ်လို့ရတယ်ကြောက်မြန်ပေါ့လေနော်နှစ်နည်းရှိတယ်ကိုယ်ကြိုက်တာသုံးပေါ့ဒါလို့ကိုကဟို question bank ထဲမှာရှိပြီးသားပေါ့မနစ်ကမေးပြီးသား question တွေကိုပြန်သုံးတယ်ဒါဆိုရင်တော့ကျွန်တော်တို့ကဒီဒုတိယနေ့ပေါ့နော် quiz activity ကိုအရင်ယူယူပြီးတော့ question bank နဲ့ question တွေ quiz တွေကိုဆွဲထည့်လိုက်မယ်ပေါ့နော်ဒါဆိုကိုက question တွေအစ်စ်လောက်ဆရာမတို့တော့ဘူးပေါ့နော်ဒါမျိုးလည်းသုံးလို့ရတယ်အဲ့တော့အဲ့ဒါဆိုရင်ကျွန်တော် quiz create လုပ်မယ်ဆိုလို့ရှိရင်တော့နော်သူကဒီတခြားသော activity လေးတွေ create လုပ်တာနဲ့တူပါတယ်နော်ဒီမှာဆိုလို့ရှိရင်ตัวဒီတစ်ထည့်ရလဲဆိုတော့ anti quiz ပေါ့လေ။အဲ quiz ကိုကျွန်တော်တို့က anti quiz လို့ခေါ်တယ်။ဘာလို့ဆိုတော့ quiz ဆက်ယူလိုက်ရင်သူကဘာမေးဖို့မှရှိမှာမဟုတ်ဘူး။နော်အဲ့တော့ anti quiz ဆက်ယူမယ်။ပြီးတော့ရင်လိုအပ်တဲ့ setting တွေပြင်ရတယ်ပေါ့။နော်အဲ quiz ဆိုတာဒီကျောင်းသားတွေဖြေတဲ့ test ပေါ့နော်။သူတို့ဖြေရမယ်ဆိုလို့ရှိရင်ကျွန်တော် setting အသေးစိတ်တွေအများကြီးပဲလုပ်လို့ရတယ်။နော်ဒီကျောင်းသားဥမာအချိန်နိုင်ဝက်ပေးဖြေမယ်။အစားဖြင့်ဘယ်နေ့ဘယ်အချိန်မှာနော်အဲ့တော့အချိန်ဥမာမနေ့ပြန်အဲ့တော့9နာရီရနေပြီ12နာရီထိဖြည့်ခွင့်ပေးမယ်ပေါ့เนาะဒါမျိုးတွေတတ်မှတ်လို့ရတယ်ဒါမဟုတ်ရင်တနာရီဒီ၄ခွင့်ကိုတနာရီကြာဖြည့်ခွင့်ပေးမယ်เนาะကြိုက်တဲ့အချိန်မှာဖြည့်ပေါ့เนาะဒီလိုမျိုးတွေတတ်မှတ်လို့ရတယ်ပြီးတော့ရင်ဒီကျောင်းသားကဖြည့်ပြီးသွားလို့ရှိရင်အဖြေတွေကိုကျောင်းသားကိုပြမယ်ဒါမှမဟုတ်လို့ရှိရင်မပြဘူးပေါ့เนาะမပြဘူးသူတို့အမှတ်လည်းမပြဘူးเนาะဒီလိုမျိုးလဲလုပ်လို့ရတယ်ပေါ့เนาะအဲ့တော့ setting တွေအများကြီးပဲသူချိန်လို့ရတယ်ပြီးတော့မှဒီ quiz ထဲမှာဒီ question တွေထပ်เนาะအဲ့တော့ဒါကတော့ activity တွေယူပြီးရင်ဒီမှာ quiz setting ပြင်လို့ရတယ်နော် setting ပြင်လို့ရတယ်ဆိုရင်ပြီးရင် question ထည့်တင်တော့ဒီမှာဒီမှာ active quiz နော်ဒါလေးရှိရဲ့နော် quiz ဒါ question ထည့်မယ်နေရနော်ဒီအားကြတော့သူက active setting အားကြတော့အချိန်တို့ဘာလို့ပြင်မယ်နေရပေါ့နော်အဲ့တော့ဒါဆိုရင်ဒီမှာသူက question ထည့်တာဒီမှာကျတော့ quiz ယူပြီးရချိန်မှာ question ထည့်နော် question လေးတွေထည့်ပြရင်ဒီမှာ add ဆိုတဲ့နေရာဒီမှာထည့်ရဲပေါ့။နော်ဒီမှာဒီမှာ question တစ်ပုတ်ထည့်ထားတယ် question တစ်ပုတ်ထည့်ထားပြီးတော့ဗနမက်ရရဲပေါ့။နောက်ပြီးရင်ဒီ quiz ထဲမှာသူကနော်ဒီမှတ်ဒီ quiz ကိုပြင်အမှတ်ဘလောက်ပြင်လဲ။နော်အများဆုံးဘလောက်ပြင်လဲ။ဒီမှာ grade တက်ပြင်ရတယ်။ပြီးတော့ဒီမှာ question ထိုးခြင်းစီရတစ်ပုတ်ကိုဗနမက်ပြင်လဲပေါ့နော်။တက်မှတ်လို့ရတယ်။ဒီမရှိသေးရင် question တစ်ဒီကို add နဲ့ထည့်လို့ရတယ်ပေါ့နော်ဒီလိုထည့်ပါအဲ့ဒါ question အမျိုးအစားတွေနေနေဆိုတော့အများကြီးပဲရှိနော်တို့အပုံတော့ပုံလုံးတော့မတုံဘူးနော်သုံးနာများတယ်ဒီ multiple choice တို့ matching တို့ short answer တို့ပေါ့နော်တို့ collect ဖြည့်ရတဲ့ပိုင်းတွေသုံးဖို့ရပေါ့နော် true false တို့သုံးဖို့ရတယ်အဲ့သူကတော်တော်များကြီးသုံးလို့ရတယ်နော်ဒီတင်ချာ equation တွေလည်းအဲ့လိုမျိုး calculated တွေ equation တွေပါထည့်ပြီးမေးလို့ရပုံလေးစာတွေပေါ့နော်အဲ့လိုမျိုးဘောင်းစုံနဲ့နော် calculate လုပ်ရတဲ့ question မျိုးမျိုးစားရတဲ့နော်ဒါမှမဟုတ်ရင်ဟို drag and drop နဲ့ပေါ့နော် box တွေဆွဲပြီးတော့ဖြေရတဲ့ဟာမျိုးလို့နော်အဲ့လိုအမှတ်ချက်ပြီးဖြေရတာမျိုးလို့စုံမယ်အစေးတိုက်ဆိုတာအဲ့လိုစာတွေရိုက်ပြီးဖြေရတဲ့ဟာမျိုးပေါ့
return text
Also time is here, being great. No, great ka ja ro. Great ka tua ho, mei gun thae ya ba mu ti pi lo, no, maximum great ka mei gun thae ro ma tat ma ma. Da so yin tua ai mei gun ne ma ma, su su ba ba na mat ya yin aw ma bo, no. Da myu tat ma shin yin di ma tat ma lo ya. Da ma yo yo test ba mei da so yin di ma ma shin le ya le bo, no. Now, ni ya. No, ni ya tu ya ja ro tua di ma Question, yeah, jump that if she loses blue bones and any amnes around Jora. Now, Sazora who test pity letters is a drill, eh? Question, I am a lay who the copy in the pope, no? The copy in the pome, and Sazora test lay solution, no? And I do add the summon at the Mianabo, no? Question the book, summon at the Miana, the Luliana Dotano. And the pope, when there's noah, Dima, I'll call my mabo, no? And the question I go, not Dima, she didn't have question I go. Oh, something at the Mianare Tame, not Tamule Yare. And all my Tamianama, so I was not save over. No, something at the Mianama, save only. No, maybe using Metagale, who free bot, no, free to what the Chide who a bogo, sweep Chilo Yare, the Lubons and Mugo, no, free never. The sequence is away, Tippy Mantin, maybe my own Chilo Yare, not the Lubons. So, question save over to what the Chide Lu, not Nickas as we don't want to have you, not the Lotame, Tadley Albo, no. So, Question behavior. Question behavior. Gajaro. Question A. Question A. Who do a shepherd? Imagine who sabo ted as a way. Oh, D sabo got the chance on that day. Then it only got chapel you put a say. Native got down there. 1 to 10 air. 2 mum ho. No, maybe one of shepherd looked at it. Or through a the 2 chain out. I mean, Lumiao. Not a new. Maybe one of a little let harabo. No, shepherd looked at it. And a low chain just for them. Low chain no talo yard. Now, be your review option. No? Review option, Garo, do I? Tima, TDs in Zarebony. Now, review options, well, somewhat Chikai Navy, Chibi Dravi, but no, Tiha, Chikai Navy. Chikai Navy solution, do I? The Chikai Navy, Jamnao Pari, Peluba Mission, a Bimle, do I? Chibi Dying or Pari, my Chibun Bimle, and I. Being the quiz open pianese, Boa, who Dane Sinabo, not quiz open pianese, no quiz open pianese, chase or yen to a dima party jigwin bimle. Being quiz car, close be dry. That's so close be dry so your jam now, and me only if you jigwin bayo my lava, not in my tree lo yare, but not. As we end to a dima, attempt a twin mile to a jamba at the attempt me go new miyama, not new miyama, so a tidy room. Rajri Lumia out to a tough or tatter, and to a mego not Chiam, Edima, a temp be drying, two pap jamme. Not the Colon Manchetai to into a gong ya. Not the to summit or a finished lower than a sort of cheap year to his own, Pamiamnes or who do a map allow yare, but a boat man able, not Tariasa to a Colon, Gilumu, Dima Jatai Haricomia, not a cheap man barbo, not Madora Bosuin, a cheap man barba. Not a look fever to your, not a medio of Colombia level. Not a cheap beating or a mad judging. Not a medivari, a little information if judging. The yellow of judging, so ye, not the itao, piano jow. Not so well, general mid end or final look through a mad piano jow, a piano so entirely choked halo yard. Roddy, cheap beating, my dee, to do it, she let a maid one if she to gentle meow. Meow, so eh, thou chill them. Not at that, the itan you to be a chicken the tail. My pain solution to a paromia, lady, but a metal mea. Not to penetrate my ideas to our three lame, Tamelo, the feedback of dreamer, feedback dreamer, and all while of feedback of your Tamelo, to malam, the two, but not to penabo malam, malam, the two, not to allo, a metal yamable, not that. Tamulo di Tama, let the shoe hurry, jam, and show him a piano, but not as would go about specific lady, like you do yadi, but not. That's why so no, the attempt to drawing to a map of Yame, a jump out map and Yame. Be drawing quiz 20 is a chain. Now quiz 20 is a chain so in there a little bit. Now quiz 20 is ready table, not to an open day majority, not open the closed day go without the what we have the Yasima to Papianjilo Yamle, now by ma. Now PBBJ not to a map of Yale, now by ma to add the quiz go, the jungle in Malabo, not time you do. Now, and that's why my chicken be me. My chicken be me so in Tali mentioned Haluya. Not even a resolution. Being close, my famous legend Haluya. I'm a fail so in Tali gong choked Haluya. Not choked Haluya. Well, hello, a GGS amoribo. No solution. The
mắt của lâu mà bây giờ chỉ nó chỉ biết chỉ mà số mắt của bạn phải thay đổi nào bài thì mà open bọn nó thì chỉ ra mà nó bây giờ này giờ tông giờ bọn nó mà thôi bây giờ mẹ chỉ mà thì mà làm việc mình sẽ lại ra nó là số thì hai cái công nó bọn nó mà bây giờ rồi rồi mà phải thay đổi ra mà làm gì làm bây giờ nó thay làm bây giờ bọn nó rồi ta cô lưu ad lưu bọn nó cô lưu ad lưu thay làm bây giờ bọn nó ตัวตู้ผีไล่ตาเว้ยเนาะที่มาส่วนนี้ที่รู้เรื่องยืดท่าเองตัวตู้ผีไล่ได้หาไว้ที่รู้ยังเนาะตู้แม่เลยไม่ตีเอาแม่น้ำมาเลยไม่ตีเอาปอเนาะที่อาจจะรู้เช่นอาจจะน่าอัพเปอร์เรนส์เนาะอัพเปอร์เรนส์ก็รอแต่ก็หูตู้ผีนี่แหละเนาะผีพี่เราคุยดีไปที่เช่นนู้นไปรู้สึกอ่ะรู้ตู้เรื่องจะเป็นไปยังไงเช่นที่มาอย่างปอเนาะเอาที่อะไรก็ตัวจำได้ฟังที่เรื่องนี้ปอเนาะที่อะไรเราไม่เจอเรา จะนาฬิกาเราสเปซิฟิกป่ะเนาะดิสคริปชันในเรื่องเช่นเราน่าจะรู้เช่นที่วิสัยทัศน์มาถึงที่กับไปเรื่องตัวไทม์เองป่ะเนาะไทม์เองตั้งแต่เกรดเนาะเกรดยี่เลยปีต่อเองเดียวป่ะเนาะเดียวกับสามเดือนจะคู่มากกว่าเช่นเป็นคู่เลยเราที่ลงยุคเคลื่อนเลยยาเลยปีต่อเองเชฟเฟลเราทายเลยป่ะเนาะปีต่อเราเช่นรีวิวออปชันนี้ที่มาที่กับตั้งแต่เด็กป่ะเนาะกว่าไม่ได้เจ้าหน้าอุปยันพิจารณาพิมพ์มันนี้พิจารณาแล้วป่ะเนาะไอ้ตัวมูดีพี่ก็ ถ้าส่วนนี้เราคุยเรื่องอะไรเนาะกูตัวเราตัวพี่ไล่เด็กพี่เลี้ยวตัวเราตัวพี่เราไว้จำไหมบอกเนาะแม่เลี้ยงเจ้าแม่น้าเลี้ยงเจ้าบอกเนาะ save and display ลงไลน์ไหมถ้าส่วนนี้เราควิสต์คุยยาวตัวอะไรดีมาเนาะควิสต์ดี quiz กูจะทายดี quiz กับเบลเลสอะไรมาที่จะมาเนี่ยเสียเสียบอกเนาะมันจะมายาวมาจะมาพ้นจีรุยาไหมเจ้าหน้าพี่รุยาไหมบอกเนาะ อ่ะพี่ที่จะมาเปิดไหมเนาะที่จะมาตั้งนายบอกเนาะแล้วที่ถ้ามันพาควอชเชนมาไม่ใช่เดียวควอชเชนไม่ใช่เดียวส่วนนั้นว่าควอชเชนเทลุยาเนาะควอชเชนเทลไม่ส่วนนี้ที่มาแอดดิควิสบอกเนาะแอดดิควิสเดียวในไลน์เดแอดดิควิสเดียวในไลน์เดถ้าส่วนนี้ที่มาว่าควอชเชนจะพบมาไม่ใช่เดียวบอกเนาะที่ถ้ามาควอชเชนจะพบมาไม่ใช่เดียวถ้าเจ้าตัวอะไรส่วนมาเปลี่ยนอีกเช่นเนาะจะพบมาไม่ใช่แล้ว แล้วก็เช่นเทจันที่มันยาวไปก็แอดบอกเนาะแอดสุราลีเนี่ยเทเลยแอดนิวก็เช่นชีเลยที่มาก็เช่นแบบนี้เนี่ยเทเลยก็เช่นแบบสุราลีที่เช่นเทปุ่นก็เช่นห้องเนี่ยก็เช่นแบบเนี่ยมาตัวอันลุลุชีบิดาลีเนาะเราเทจันเนี่ยที่อันเนี่ยเทเลยเลยตัวพ่อเองเรียนก็เช่นสุราลีว่าก็เช่นแบบเนี่ยอันนี้ที่ตะคุตัวดูบอกเนาะซิสเตอร์เนี่ยพี่เราเรียนนั่นจะบอกอารมณ์เยอะสวยอยู่เลยยาเนี่ยบอกเนาะเอาแต่สุดว่า ที่ชัดว่าวิกฤตเตอร์สเทมาเลยควอชเชนนี้ที่ใช้ทาราชีเลยบอกเนาะชีเลยสุดว่าอันนี้ควอชเชนแบบไหนอันนี้จะเป่าเราบอกเนาะชิวเทจิเมะแต่ส่วนนี้มาที่ควอชเชนแบบไหนมาถ้ามันก็วิกฤตเตอร์สตัวเทตาบิดาบอกเนาะควอชเชนนี้เนาะเป็นเป่าเลยจะเชื่อเป่าตามที่ชีเลยที่ใช้มาผมมาคูเทจิเนะบอกเนาะควอชเชนนี้ที่ใช้มาเทมิจิเนะควอชเชนนี้ที่มาสั่นเล่นเราบีก็แอดบอกเนาะแอดเราไล่เราเชื่อตัว แต่สูคูควิสบอกเนาะคูเทสควอชเชนสุดแล้วควิสเทลควอชเชนนับเป่ายาวเลยเนาะควอชเชนนับเป่ายาวเลยไปตัวจะเป่าคูจะไม่ยาวเลยบอกเนาะควิสเลยดีบอกเนาะดีควิสเลยยาวหัวปลาเลยบอกเนาะตัวเมย์ก็พัดจีเจนที่มาพรีวิวเลยจีโรยาเนาะพรีวิวควอชเชนพรีวิวจีโรยาถ้าส่วนที่มาตัวจะพี่ยาวปลาเลยบอกเนาะถ้าเมย์ก็ถ้าส่วนที่มาพี่ยาวมาที่เว็บไซต์ได้บอกเนาะที่หาส่วนเราถ้าพี่ที่มาพี่ยาวปลาเลยบอกเนาะจีโรยาเลย พี่อาตัวที่อาบอกเนาะพี่จิโรยาเลยถ้ากูบอกกูพูดจริงเลยตัวบอกถ้าส่วนนี้ถ้าก็เช่นแบบนี้อันนี้แรงเลยจ้ะน้องทาร์บารุเลยสิโรถ้ามันนักเทรดอะไรตามมือรูปเนาะชิโรยาละถ้าสูไม่ใช่ที่เรื่องก็เช่นตัวกูบอกเนาะกูว่าอัตเทรดจริงเนี่ยกูว่าอุ้ยใหญ่เทรดจริงเนี่ยส่วนนี้ที่มาอัตเทรดอันนี้ในยุคก็เช่นบอกเนาะในยุคก็เช่นเนี่ยตัวแม่เนาะในยุคก็เช่นมาที่มาก็เช่นได้ดีง่ายไปเนาะตัว ก็เช่นได้ดีง่ายไปสิเลยเนาะไอ้ที่กูมีเจเนอร์บอกเนาะมีอยู่สามชีวิตวิโรมีเลยเนาะถูกป่ะอืมอาจจะมาดีไปช่วยสัวเนาะมาดีไปช่วยสัววิโรเนาะมาดีไปช่วยสิ่งที่กูเล่าดีมาเทจีว่าไหมเออก็เช่นอยู่สามวันมุดีวิโรที่
question ထည့်နေရကွာမှာပေါ့เนาะ question ထည့်နေကွာမှာ multiple choice ဆိုရင်တို့က question name ထည့်မယ်ပြီးရင်ဒီထဲမှာမေးကျင်တဲ့ question စာသားတွေထည့်မယ်ပေါ့เนาะစာသားတွေထည့်မယ်ပြီးသွားလို့ရှိရင်တို့ကဒီမှာ multiple choice ဆိုတော့တို့ကဟိုအဖြေတွေကတစ်ခုမကပါဘူးเนาะအဲ့တော့ choice 1 choice 2 choice 3ဆိုပြီးတော့အဖြေလေးတွေဒီမှာထည့်ပေးရတယ်ပေါ့เนาะအဲ့တော့မေးခွန်းမျိုးစားပုံမူတည်ပြီးတော့ဒီမှာ question ထည့်နေတယ်မတူဘူးပေါ့เนาะအဲ့ဆိုတော့ဒီမှာ test 1ရဲ့နော် test 1နဲ့ question ပေါ့နော် test 1 2 1ပေါ့နော် question name ပေးရတယ်နော် question name ကရှိပြီးသားနာမည်ပဲဖြစ်ရအောင်ပေါ့အဲဆိုရင်နောက်ဆုံး question အတူလေးရေးလိုက်တယ်နော် question အတူလေးရေးပြီးတော့နောက်ဒါဆိုတာဒီမှာ question စာသားနောက်ပြီးပုံနေလဲထည့်လို့ရတယ်နော်လိုအပ်တယ်လို့ဒီမှာမေးခွန်းတွေကိုယ့်ရဲ့မေးခွန်းတွေရိုက်တဲ့အခါမှာ format တွေချလို့ရတယ်ပုံနေနော်စသဖြင့် file တွေတင်ပေးလို့ရတယ်ပြီးရင်ဒီမှာအမှတ်ပေါ့နော်ဒီ question ကိုဘယ်နဲ့မှတ်ပေးမလဲဒါမဖြစ်မနေထည့်ရမယ်ဟာပေါ့နော် question ဒီမှာတော့ဒီ multiple choice question တွေကိုတက်မှတ်ပေးလိုက်မယ်နော် feedback တို့ပါလို့ဆိုတော့အကြောင်းသားဖြည့်ပြီးရင်ဟို feedback ရှင်းလင်းချက်တွေပါထည့်ခြင်းရင်ဒီမှာရေးရမှာနော်အဲ့ဒါရှင်းလင်းချက်ပဲဆိုပါတော့အဲ့ဒါဆိုဒီ multiple choice ပါမှာတို့ကအဖြေကတစ်ခုတည်းလားတစ်ခါကြာရင်ဟို multiple choice ပါမှာအဖြေနှစ်ခုလို့ပါလို့ထည့်ခြင်းနဲ့ဒီမှာပြလို့ရတယ်ပေါ့เนาะအဲဒီမှာတော့ question တစ်ခုပဲလိုက်လိုက်မယ်ပြီးတော့ရင်ဒီမှာ choice 1 choice 2ပေါ့เนาะ multiple choice question ဆိုတော့အဲ့တော့ဆိုပါတော့เนาะ Facebook ရှိမယ် LMS ပြီးလို့ရှိရင် Moodle ပေါ့เนาะအခု Moodle ရှိတယ်အဲ့တော့သူကအဖြစ်မှန်ဆိုရင်ဒီမှာ grade လေးတွေတက်မှတ်လို့ရတယ်เนาะအဲ့တော့ LMS Facebook က LMS မဟုတ်ဆိုတော့ none ပေါ့เนาะ Moodle က LMS ဖြစ်တဲ့အကြောင်းကအဖြစ်မှန်အဖြေမှန်ဆိုတော့သူ့တရားလို့ပြီးလိုက်မယ်နော်အဖြေမှန်ကိုညီမ grade တရားလို့ပြီးစားတယ်ပြီးတော့ရင်တခြားမှားတယ်ပေါ့နော်မှားတာလေးထည့်လိုက်မယ်နော်ဒီလိုမျိုးပေါ့အဲ choice ၄ခု၅ခုဒီမှာဒီကိုစိုက်တဲ့လောက်ထည့်လို့ရတယ်နော်ဒါဆိုရင်ကျန်တဲ့ option တွေဒီ choice တွေကမမှန်ဘူးနော်ဒီမူလဲဆိုတော့အားကတော့အဖြေမှန်နော်အဖြေမှန်ဆိုတော့ဒီမှာတရားရအောင်တော့ပေါ့နော်ဒီမှာဘာလို့ဆိုတော့ဒီပုံစံမှာတက်မှတ်ပေးတယ်ပြီးတော့လို့ရှိရင်သူကအဖြေမှန်လည်းတစ်ခုပဲရှိရပေါ့နော်ဒီလိုအဖြေမှန်တစ်ခုမကရှိတဲ့ဟို multiple choice မျိုးဆိုရင်ကြတော့ဒီမှာဟို grade ကိုခွဲပေးရမှာလေနော်အဖြေမှန်နှစ်ခုဆိုရင်တစ်ခုက50တစ်ခုက50ပေါ့နော်အဲ့လိုမျိုးခွဲပေးရမှာအဲဒါဆို multiple choice question လေးနော် save လုပ်လိုက်မယ်ဒါဆို question တစ်ပုဒ်ပေါ့နော် question တစ်ပုဒ်ဒါထည့်လိုက်တာပေါ့နော်ဒါဆိုဒီမှာ question ပေါ်လာပြီနော်အဲ့တော့ question ကို preview ပြန်ကြည့်လို့ရတယ်ပါပေါ့နော် question preview ပြန်ကြည့်လို့ရတယ်ဒီမှာဖြည့်ကြည့်လို့ရတယ်ပေါ့နော်စသဖြင့်ဆိုပြန်ပြေးလိုက်မယ်အဲ့တော့ဒီ question ကတပုတ်ပေါ့နော်တပုတ်ဒါက multiple choice လေးထည့်လိုက်တာနောက်တခြား true false တွေအဲ့လိုမျိုးနော်ကိုလိုအပ်သလို question type တွေထည့်လို့ရတယ်နော်ဒီမှာ essay matching တို့ပြီးရင် quotlet ဖြည့်လာနော် short answer ဆိုရင်ဒါ quotlet ဖြည့်ပေါ့နော် quotlet ဖြည့်လေးနေတာရတယ်နောက် true false တွေနော် true false တွေလည်းထည့်လို့ရတယ် test 2ပေါ့နော် test question 2လို့ထည့်လိုက်နောက်ဒါဆိုမေးခွန်းထည့်မယ်မေးခွန်းထည့်ပြီးရင်လည်းသူကဒီမှာအဖြေက true ပေါ့နော်သူကအဲ့တော့ဒီမေးခွန်းရဲ့အဖြေကနော်ဒီမေးခွန်းရဲ့အဖြေက true ကိုရေးရမယ်ပေါ့နော်ဒီမှာအဖြေ true လို့ရေးထားလိုက်တယ်အပြင် save ပေါ့နော်သူ့ကိုလည်းအမှတ်တမှတ်ပေးရဲ။နောက်ဒါဆိုမေးခွန်းဒီမှာ၄ပုတ်ရှိသွားပြီနော်။ true or false question လေးလည်းဒီမှာပြန်ကြည့်လို့ရတယ်နော်။အဲ့တော့ဘယ်ဟာ true လဲပေါ့နော်။အဲ့ဆိုရွေးမယ်ပေါ့ဖြည့်ကြည့်လို့ရတယ်။ပြီးရင် close ပေါ့နော်။အဲ့တော့ဒါကဒီမှာ quiz တွေကို question တွေထည့်လိုက်တာနော် question တွေထည့်လိုက်ပြီဆိုလို့ရှိရင်အဲ့တော့ဒီမှာ maximum grade နော် maximum grade ကဒီရရတဲ့တူတဲ့အမှတ်နဲ့တော့မဆိုင်ဘူး။ဟိုဒီမှာသူကသူဘယ်နှမှတ်ပဲပေးပေးသူကဟို grade ကကျန်ညှိပြီးတွက်ပေးတယ်ပေါ့နော်။ဒီမှာ10ပုတ်ကျော်နေလဲသူက maximum grade ကို10မှတ်ဆိုသူက10မှတ်ကျန်ညှိပေးတယ်ပေါ့နော်။အဲ့လိုမျိုးနဲ့သွား။အဲ့ဒါဆို quiz 4ခုထည့်ပြီးသွားပြီ။အဲ့ဒါဆိုတော့ထပ်မထည့်တော့ဘူးဆိုလို့ရှိရင်နော်ထည့်ထည့်ခြင်းဒီ add ကနေသွားမယ်။အဲ့ဒါမထည့်တော့ဘူးဆိုရင် test ပေါ့နော်။ test ကိုပြန်သွားလိုက်မယ်။အာဒါဆိုရင်ဒီမှာ quiz ထဲမှာမေးခွန်းရှိသွားပြီ။နော်မေးခွန်းရှိသွားပြီဒါမဲ့လို့မေးခွန်းကဒီမှာဖြေလို့မရသေးဘူးပေါ့နော်ဖြေလို့မရသေးတဲ့အချိန်လေးအဲတော့ back to course ကိုပြန်သွားမယ်။
ဒီ course ကိုဝင်လို့ရလားမသိဘူးเนาะ batch 1ရဲ့ OCM test course เนาะ OCM test course ဆိုတာနောက်ဝင်ကြည့်လို့ရပါတယ်ဒါဟိုဘက်က batch 1 course ရဲ့เนาะ copy ပွားထားတဲ့ဟာဒီမှာထည့်လိုက်တဲ့ test 1 layer ဒီမှာပေါ့เนาะ test 1 layer ဒီမှာအဲ့တော့အခုဝင်လာတဲ့သူတွေကဖြည့်ကြည့်လို့ရမှာတော့မဟုတ်သေးဘူးเนาะသူကမနေ့ပြန်มาရမှာဆိုတော့အဲ့ဒါဆိုသူ့ကိုအခုဟိုဖြည့်ကြည့်ကျင်တယ်ဆိုလို့ရှိရင်လည်းဖွင့်နိုင်လို့ရတယ်เนาะ edit setting မှာပြန်ဖွင့်လို့ရတယ်ပေါ့လေအဲ့ဒီမှာ timing လေးဖွင့်လိုက်အောင်မယ်เนาะ timing တွေကိုအဲ့ဖြုတ်လိုက်မယ်เนาะ timing တွေဖြုတ်လိုက်မယ်အပြင်တနားရီရတယ်ပေါ့เนาะတနားရီရတယ်ပြီးရင်ဒီမှာသူက open ဒီဟာလေးကအရေးကြီးတယ်ပေါ့เนาะ open attempts are submitted automatically ဆိုတာဒီဟိုကျောင်းသားကဖြည့်ရေးနဲ့ဥမာသူ line ကျသွားတာတော့ဘာလို့ပေါ့เนาะဒါကြောင့်သူကဟို connection ပြတ်တောက်သွားတယ်ဆိုရင်သူဖြည့်လက်စာဒီအချိန်ရှိပြီဆိုရင်သူကဟိုစာပါအလိုလျောက်တိမ့်ပေးမှာเนาะသူရဲ့ဖြည့်လက်စာပေါ့เนาะအမှတ်တွေမဟုတ်လို့ရှိရင်သူကဒီလိုမလုပ်ထိုင်ပြတ်သွားမှာပေါ့เนาะသူရဲ့ဖြည့်လက်စာအမှတ်တွေအဲ့တော့အဲ့လိုလေးမဖြစ်အောင်ဒီကောင်လေးပေါ့เนาะ automatic ဆိုတာကိုရွေးထားတာပြီးရင် save and display နဲ့သွားလိုက်မယ်ဟောဒါဆိုရင်တော့စမ်းဖြည့်ကြည့်လို့ရပြီเนาะဒီထဲကိုဝင်လို့ရတဲ့သူတွေဆိုရင်စမ်းဖြည့်ကြည့်လို့ရပါတယ်အော်ဒီမှာเนาะတရားဝင်ဖြည့်နေရတွေ့တယ်အဲ့တော့ဟိုဒီဝင်ဖြည့်ပြီဆိုလို့ရှိရင်သူကစောစောကသူ weekly test နဲ့မတူတာ weekly test ဆိုရင်တစ်ပုတ်ချင်းကြည့်မြင်ရလိမ့်မယ်เนาะဒီကောင်ဆိုလို့ရှိရင်သူကဗာလဲဆိုတော့စဖြည့်လိုက်ပြီဆိုရင်ရှေ့တိမမေးခွန်းနေအကုန်လုံးစတစ်မျက်နှာနဲ့ပေါ့เนาะအဲ့လိုမျိုးတစ်မျက်နှာကိုစဗာလဲမေးခွန်းဆယ်ပုတ်เนาะပြမယ်လို့ပြောထားတာကိုအဲ့တော့ဒီမှာ၄ပုတ်တည်းရှိတော့တစ်မျက်နှာနဲ့တခါတယ်ဒီမှာတန်းစီပြီအဲ့တော့ကိုကြိုက်တဲ့ပုတ်စာကိုအရင်ဖြည့်လို့ရတယ်ပေါ့နော်အရင်ဖြည့်လို့ရတယ်ဖြည့်ပြီးသွားရင်ဒီမှာ finish လုပ်လဲရတယ်ပေါ့နော် finish attend လုပ်လို့ရတယ်နော် finish attend ဆိုရင်ဒီမှာအဖြည့်ဖြည့်ပြီးသွားပြီလားနော်ကျောင်းသားဘက်ကကြည့်မယ်ဆိုအဒီတပုတ်ဆိုမဖြည့်ရသေးဘူးနော်ဒီလိုကြည့်လို့ရတယ်ဒါဆိုမဖြည့်ရသေးတဲ့အတော့ဖြည့်ခြင်းဒါလေးနှိပ်လို့ရတယ်ဒါဆိုဒါဖြည့်လိုက်မယ်နော်တိတ်ကြပြီဆိုရင်တော့ submit all and finish ပေါ့နော် submit all and finish လောက်လိုက်ရင်ပြန်ဖြည့်လို့မရတော့ဘူးပေါ့နော်အဲသူ့ရဲ့ဟိုသူ့ September မှာတည်ပြီးတော့ပေါ့လေဒီမှာ submit all and finish လောက်လိုက်ရင်တို့အဲသူ့ဖြည့်ပြီးတဲ့ဒီပါနော်ကျောင်းသားအနေနဲ့ဖြည့်ပြီးတဲ့အတန်ကြီးပြရတယ်နော်သူ့ရဲ့ဟိုမှန်လားမှားလားတွေဒီမှာဘာတစ်ခုမှမပါတော့ဘူးနော်ဆက်စောကကျွန်တော်တို့ဒီ setting ရေးထားတဲ့ပုံမှန်တည်ပြီးတော့ပေါ့နော်ဟို weekly test ကိုသွားဖြည့်ကြည့်ရင်အဖြေတွေမြင်ရလိမ့်မယ်နော်မှန်လားမှားလားတွေပြလိမ့်မယ်အဲ့ဒါ setting กว่าတာပေါ့ဒါဆိုရင်အခုဒီ test ဆိုရင်ចောင်းသားကိုမပြထားဘူးပေါ့เนาะအဖြေမှန်မပြထားဘူးเนาะသူဖြေလိုက်ပြီးတော့ဒီမှာသူဖြေလိုက်တာပဲပြန်မြင်ရတယ်ပေါ့เนาะဒီလိုမျိုးဟောဒီမှာเนาะဒီမှာတခြားလူတွေဝင်လာဖြေတာတွေ့တယ်အဲ့တော့ teacher အနေနဲ့ဆိုရင်ဒီမှာចောင်းသားတွေဟိုဘယ်လောက်ဖြေပြီးသွားရည်လဲเนาะဘယ်နှယောက်ဖြေပြီးသွားရည်လဲဆိုတော့အဲ့မှာစောင့်ကြည့်လို့ရတယ်เนาะအဲ့ဒါနောက်ပိုင်းဟို lecture ထဲမှာဆို grade ပေါ့เนาะဒါလေးပါကျွန်တော်ဆက်ပြောလိုက်မယ် grade ဆိုလို့ရှိရင်သူကဒီမှာကျောင်းသားတွေကဒီမှာစာမွေးဖြည့်ပြီးသွားပြီဟဲ့လားအချိန်ကျရင်လာဖြည့်ရဲပေါ့နော်လာဖြည့်ရဲဆိုရင်ဒီမှာသူကအတက်မောင်းဆိုတာကျောင်းသားအယောက်20ဒီထဲကိုဝင်ဖြည့်ထားတယ်နော်ဝင်ဖြည့်ထားရဲပေါ့အဲ့တော့ဝင်ဖြည့်ထားရဲဆိုတာကိုဝင်ကြည့်လို့ရတယ်အဲ့တော့ပြီးရင်သူတို့ဖြည့်နေစေဆိုရင်လည်းမြင်ရတယ်နော်ဖြည့်ပြီးသားလူလည်းမြင်ရတယ်ပေါ့နော်ဒီမှာအဲ့တော့ဒါယူကနာဖုံးလိုက်မယ်ဒါမျိုးဖုံးပြီးသွားရင်ဒီမှာနော်ညာဒီမှာ quiz ကိုဒီမှာဖြည့်နေဖြည့်ပြီးသားလူတွေက finish နော်မဖြည့်ရသေးတဲ့လူတွေက in progress ပေါ့နော် in progress ဆိုပြီးမြင်ရတယ်အဲ့တော့ဒါကဟိုတီချာအနေနဲ့မှမြင်ရမှာနော်တီချာတို့အခုကြည့်လို့ရှိရင်တော့မြင်ရမှာမဟုတ်ဘူးနော်ကျွန်တော်ကဒီ course မှာတီချာမဟုတ်လို့ပေါ့နော်အဲ့တော့ကိုယ့်ရဲ့ course လေးထဲမှာအဲ့လို quiz လေးတွေလုပ်ကြည့်ပြီးတော့အဲ့လိုဖြည့်ကြည့်ပေါ့နော်ဖြည့်ကြည့်ရင်ဒီလို grade လေးတွေစစ်တာတွေ့လိမ့်မယ်ဒါကိုဒါ test ရဲ့ grade လို့ခေါ်တာပေါ့နော် grade စစ်တာမစစ်တာဆိုတော့သူဖြည့်ပြီးတော့ရင်ကျောင်းသားတွေလာရင်ဒီမှာ finish အဲ့တော့ဒီဟာဆိုရင်ဒီကျောင်းသားဆိုဖြည့်လို့မပြီးသေးဘူးပေါ့နော် in progress သူတို့ကအမှတ်မထွက်သေးဘူးနော်အဲ့တော့သူကဘယ်အချိန်မှစဖြည့်ရဲနော်ဒီမှာအဲ့တော့ဒီအချိန်မှစဖြည့်ရဲဆိုသူတို့နောက်တနားကြီးပေါ့နော်သူကအချိန်တနားကြီးရတယ်ပြီးလို့ရှိရင်သူ time out ဖြစ်သွားမှာပေါ့နော်အဲ့တော့ဒါဆိုကျန်တဲ့သူတွေဒီမှာအမှတ်တွေဘယ်လောက်ရတယ်နော်ဒါတွေကြည့်လို့ရတယ်အဲ့ဒါတွေကနော်ပြီးတော့တပုတ်ချင်းစီရဲ့လားတပုတ်ချင်းစီသူအမှတ်ဘယ်လောက်ရလဲနော်ဘယ်အပုတ်မှလဲဒီမှာသူ questionနော်နံပါတ်ဘယ်လောက်မှမှားတာလဲเนาะဒါတွေကြည့်လို့ရတယ်
တို့ကဒီမှာ grade နဲ့ပြတာပေါ့နော်တို့ကကျွန်တော် question 4ခုထည့်ခဲ့တယ်ဒါမှမဟုတ် maximum grade ကတို့ကဟို7မှတ်လေ7မှတ်ဆိုတော့ဟို question တပုတ်ကိုတမှတ်ပေးမယ်လို့ပြောထားပေးတယ်လို့ဒီမှာတို့က4ပုတ်ဆိုတော့ 2.5 ပေါ့နော်အဲ့လို grade နဲ့ပြထားအဲ့တော့သူတပုတ်မှားရင် 2.5 ကျော့သွားတာပေါ့နော်ဒီမှာဒီလိုပြရတယ်နော်ဒါဒီမှာဖြည့်ကြည့်နေတဲ့သူတွေနော် in progress ဆိုရင်ဒါဖြည့်ကြည့်နေတဲ့သူတွေပြီးတော့ရင်ဒီမှာ overload ဒီလို chat နဲ့လည်းပြရနော် chat နဲ့ဆိုရင်ဒါအဲဒီမှာ5မှတ်ပေါ့နော်5မှတ်ဟလား5မှတ်နဲ့5မှတ်ကျော်ကျော်ရတဲ့အကြောင်းက1ရောက်ပေါ့နော်1ရောက်ရှိတယ်လို့အဲ9မှတ်10မှတ်ကြာရတာဗနည်းရောက်ပေါ့နော်အဲဆိုကိုယ့်ရဲ့မေးခွန်းအခြေအနေကိုလည်းသိရတယ်နော်အမှတ်ပြရတဲ့သူကဒီမှာဗနည်းရောက်ရှိတယ်ပေါ့နော်ဒါမျိုးလေးကြည့်လို့ရတယ်အမှတ်ပြရတဲ့သူကဗနည်းရောက်နော်ဒီလိုလည်းကြည့်လို့ရတယ်ပြီးတော့ရင်သူကဒီမှာဟိုចောင်းသားတွေအားလုံးဖြည့်လို့ပေါ့เนาะစုံသွားပြီဆိုလို့ရှိရင်တို့ကဒီမှာ download လုပ်ထားလဲရတယ်เนาะအမှတ်တွေကိုဒါတင်ထားမယ်ပေါ့เนาะတင်ထားမယ်ကိုဟာကိုကွန်ပျူတာထဲမှာတင်ထားမယ်ဆိုတော့ download လုပ်ထားလို့ရတယ်เนาะ CSV format ဒါမှမဟုတ်ရင် Excel format ပေါ့เนาะဒါတွေနဲ့ Excel format တို့ပါတော့ねသူကိုဒီမှာ download ရတယ်เนาะចောင်းသားတွေဟိုများလို့ရင်တော့ဒီမှာလဲဟိုเนาะ display option တွေလဲជួយလို့ရတယ်ဟုတ်လားစာမျက်နှာအတိတ်မျက်နှာမှာဟိုမှာចောင်းသားအယောက်50လောက်ကြည့်မယ်ပေါ့နော်ဒါမှမဟုတ်ရှေ့နှက်ចောင်းသားအကုန်ကြည့်မယ်ဆိုတရားတော့ပါနော်ជួយလို့ရတယ်ဒီမှာဆိုဖြည့်နေတာအများကြီးပေါ့နော်25ရောက်နော်25ရောက်ပြီနော်အယောက်30ကြည့်လိုက်နော်25ဒီမှာမှတူတာဒီလိုဖစ်တာလုပ်လို့ရသေးတယ်ရှင်နေတဲ့လူတွေဒါမှမဟုတ်ရှင်မှပြီးသွားတဲ့လူတွေပေါ့เนาะအဲမဖြစ်ရသေးတဲ့လူတွေအဲသူကဟို course ထဲမှာចောင်းသားတွေအများကြီးဒါပေမဲ့အကုန်လုံးလာမဖြစ်ရသေးဘူးဆိုရင်မဖြစ်ရသေးတဲ့လူအဲ့လိုမျိုးတွေချွေးကြည့်လို့ရတယ်เนาะเนาะအဲ့မှာမှသူကဒီမှာယူဖြည့်ထားတဲ့လူတွေကမှလာဒီမှာ in progress တွေเนาะဒါမှမဟုတ် overdue เนาะမဖြေပဲနဲ့အဲ့လိုရက်ကြော်နေတဲ့လူတွေဒါမှမဟုတ် finish เนาะပြီးသွားတဲ့လူတွေပေါ့เนาะဒါမျိုးတွေကြွေးကြည့်လို့ရတယ်အဲဆိုပါတော့လက်ရှိဖြေနေတဲ့လူတွေเนาะ in progress တွေကိုကြည့်မယ်ဒါမျိုးပေါ့เนาะဒါဆို finish တွေပါတော့เนาะ in progress တွေစောင့်ကြည့်တာပေါ့တခါတလေကိုကဒီဆောင်ပွဲကိုအချိန်နဲ့အဲ့လိုမျိုးဖြေခိုင်းနေဆိုရင်ဟိုဆောင်ပွဲကမ်းမှာဖြစ်ဖြစ်ပေါ့เนาะသူတို့စောင့်နေပေါ့အဲ့တော့စောင့်နေအချိန်မှာဆိုဒီလိုမျိုးသူကစောင့်ကြည့်တာအဲ့ဒီကျောင်းသားပြီးသွားပြီသူအပြည့်လွား submit လုပ်လိုက်ပြီပေါ့နော် submit လုပ်လိုက်ပြီဆိုလို့ရှိရင်ဒီမှာကြည့်လို့ရတယ်သူက in progress ဖြစ်သေးလားဒါမှမဟုတ် finish ပြီးတော့သူကအမှတ်ထွက်သွားရမယ်ပေါ့နော်အဲ့တော့အမှတ်မထွက်သွားသေးဘူးဆိုတော့သူကဒါသူ submit လုပ်တာမမှန်သေးလို့ပေါ့နော်အဲ့လိုမျိုးစောင့်ကြည့်လို့ရတယ်အဲ့တော့အားလုံးစုံသွားပြီဆိုရင်တော့ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင် download လုပ်လို့ရတယ်ပေါ့နော် download လုပ်ပြီးတော့တင်ထားလို့ရတယ်ပေါ့နော်အမှတ်တွေအဲ့ဆိုဒီမှာ download เนาะ download မှာလည်းဒီမှာကိုလိုချင်တဲ့ format နဲ့လုပ်လို့ရတယ်เนาะ excel เนาะ open document အစတည်းဖြင့်ပေါ့เนาะဒါဆိုရင်သူက download ပေးတယ်ဒါဆိုရင်အမှတ်ပေါ့เนาะ grade သူတို့ဖြည့်လိုက်တယ် grade file နေ grade file မှာဆိုသူရဲ့ဒီမှာ information တွေပါအကုန်ပါတယ်เนาะနာမည်အဲဒီဟိုခုံနံပါတ်တွေပါလေးចောင်းသားတွေထည့်ပေးထားရတဲ့ခုံနံပါတ်ပေါ့เนาะအဲ့လိုမျိုးခုံနံပါတ်တွေလည်းထည့်ပေးလို့ရတယ် information မှာပြန်ပြီးသွားပြီအဲ့တော့သူကဘယ်လောက်ရလဲဆိုတော့ grade ကဘယ်လောက်ပေါ့နော်ဒီမှာမပြီးသေးတဲ့လူတွေဆိုဒီမှာအမှတ်မပါဘူးပေါ့နော်ဒီလိုမျိုးကြည့်လို့ရတယ်အဲ့ပြီးရင်ဒါက total ပေါ့နော် total grade ပြီးရင်ဒီမှာ question တစ်ပုတ်ချင်းစီရဲ့ grade ပေါ့နော်ဒါလေးအဲ့တော့အမှတ်တွက်ဖို့အတွက်ဆိုဒါလေးပြန်ယူလို့ရတယ်ပေါ့နော်သူကအဲ့ဒါ grade ကြည့်ရပါနော် grade ကြည့်တယ်ပြီးတော့ quiz လေးတွေပေါ့နော်အဲ့လိုမေးခွန်းquiz လုပ်တယ်ဆိုတာအဲ့တော့ဟိုမေးခွန်းဖြေခိုင်းဖို့ဖြေခိုင်းဖို့ဆိုတော့သူကမေးခွန်းတွေထည့်ရတယ်เนาะမေးခွန်းတွေမထည့်ဘဲနဲ့တော့သူကဟိုကျောင်းသားဘာမှဖြေကြရှိမှာမဟုတ်ဘူးပေါ့เนาะပြီးရင် quiz ထဲမှာအဲ့ဒီ setting လေးတွေပေါ့เนาะ setting လေးတွေချရတယ်ဒါဆိုရင်ကျွန်တော်ကဟိုစာမွေးပြီးသွားမှာပေါ့เนาะဒီဆက်သွား review option မှာဆိုရင်အခုကဘာလဲဖြေပြီးတဲ့လူတွေဆိုတွေ့လိုက်မယ်ဖြေပြီးရင်ဘာကိုဖြေထားတဲ့အတန်ကြီးပဲမြင်ရတယ်เนาะဒီအတန်ပဲမြင်ရတယ်သူကအဲ့တော့ဟိုဖြည့်ပြီးပြီးချင်းလူလည်းအတက်မယ်เนาะအခုဒီမသိသေးဘူးပေါ့เนาะ quiz ကဒီအချိန်မှလည်းသူကအတက်မယ်เนาะအတက်မယ်ဆိုတော့ဒီအဖြေမှန်လေးတွေကြည့်စေခြင်းနဲ့ဆိုလို့ရှိရင်သူကเนาะနောက်ပိုင်းပေါ့เนาะနောက်ပိုင်းကြည့်စေခြင်းနဲ့ဆိုလို့ရှိရင်ဒီမှာအမှတ်လေးတွေထုတ်ပြလို့ရတယ်เนา
ဖြည့်ပြီးအမှတ်ပဲပြမယ်နောက်သူမှန်လားမမှန်လားတွေမပြတော့ဘူးနောက်ဖြည့်ပြီးရတယ်လို့ max ပဲပြမယ်နော်အဲ့တော့ now stay open အချိန်မှာတော့မှန်လားမမှန်လားပေါ့နော်ဒါလေးတွေထုတ်ပြမယ်နောက်ဒါမျိုးပေါ့နောက်ဒီလိုမျိုးလည်းခွဲပြီးတော့လုပ်ထားလို့ရတယ် save and display ပေါ့ဒါဆိုရင်တော့ဟိုဖြည့်ကြည့်တဲ့လူတွေဆိုကြောင်းသွားလိုက်မယ်နော်ဖြည့်ပြီးပြီးချင်းမှာသူကဒီမှန်လားမအမှတ်မြင်ရမယ်ပေါ့နော်ဖြည့်ပြီးပြီးချင်းမှာအမှတ်မြင်ရမယ်ကျွန်တော်မှတ်ရတယ်ပေါ့နော်ဒီလိုလေးမြင်ရဒါဆိုရင်ဒီမှာအမှတ်နော်အမှတ်လေးမြင်ရတယ်အမှတ်ပြရတယ်တော့ဆိုတော့ဖြည့်လိုက်တာတခုကမမှန်သွားဘူးမမှန်သွားလို့ပေါ့နော်ဒီမှာအဲ့ဒါအဲ့ option လေးတွေကိုအလိုပြောင်းဆန်းကြည့်လို့ရပါတယ်အဲ့တော့ဒါဆိုရင်တော့အခုက question ထည့်တာနဲ့ဒီ grade ပေါ့နော် question ထည့်တာနဲ့ဒီ grade လေးတွေကြည့်တာလေးပါအခုပါသွားပြီနော်အဲ့တော့ Megan quiz ထဲမှာအခု Megan နေဖြည့်ကြည့်လိုက်ကြတယ်ဖြည့်ကြည့်လိုက်ကြပြီးရင် grade ပေါ့နော် grade ကြည့်ရဲဆိုရင်ဒီဟာကိုပဲပြောတာနော်ဒီ attempt လေးကိုနှိပ်လိုက်ပြီးတော့နော်သူက grade ကနေမျိုးမျိုးနဲ့ကြည့်လို့ရတယ်ဒါပေါ့နော်ဒီအဖြေတွေထွက်လာတာကိုကြည့်တာကို grade ကြည့်တယ်လို့ပဲပြောတာအဲ့တော့ grade ကအဲ့လိုကြည့်လဲရတယ်နော် quiz ထဲကိုသွားပြီးတော့ပေါ့နော် quiz ထဲကိုသွားပြီးတော့သူ attempt တွေကိုကြည့်လိုက်လဲရတယ်ဒါမှမဟုတ်ရှိရင်ဒီမှာနော်ဒီ course ရဲ့ setting မှာ grade စီတည်တယ်နော် course ရဲ့ setting မှာ grade ဒီ setting မဟုတ် test ထဲကမှ quiz ထဲကမှ grade စီတည်တယ်နော်ဒီမှာပေါ့နော် grade response လို့နော်အဲ့လို statistics လို့စသဖြင့်နော်ဒီမှာလည်း grade ကြည့်လို့ရတယ်ဒါလည်းစစောအနေနဲ့တူတူပဲပေါ့နော်ပြီးတော့ဒီတယောက်ချင်းစီပေါ့နော်အဲ့လိုသူတို့ဒီဖြေတာကိုမှပြန်ပြီး review လုပ်ချင်နေဆိုရင်လည်းဒီမှာနှိပ်လို့ရ review attempt ဒါဆိုရင်ဒီចောင်းသားကဖြေထားတယ်ပေါ့နော်ဒီចောင်းသားဖြေထားတယ်သူ့အဖြေတွေမှန်တာမှားတာလေးဒီမှာမြင်ရတယ်ပေါ့နော်သူပါလေးဖြေသွားလဲပေါ့နောက် review attempt လုပ်လို့ရတယ်ဒါလည်းနှိပ်လိုက်ရင်တူတူပဲเนาะဒါလည်းတူတူပဲဒါဆိုကျွန်တော်အခု test course လေးထဲမှာဒါ quiz လေးတစ်ခုပေါ့เนาะ quiz လေးတစ်ခုလုပ်ပြပေးသွားတာအဲလိုဟိုဒီကျွန်တော်တို့ batch 1ထဲမှာเนาะ weekly quiz လေးလည်းလုပ်ပေးထားတယ်เนาะ weekly test လေးအဲ quiz လေးထဲမှာလည်းစမ်းဖြည့်ကြည့်လို့ရတယ်ပေါ့เนาะဒါကတော့မရလဲပြီးတော့မှဖြည့်ပါเนาะ weekly test ကြည့်တယ်ဒီမှာဆိုရင်သူ့ကိုဆိုရင်ကျွန်တော် setting တစ်မျိုးနဲ့ပေါ့နော် setting တစ်မျိုးနဲ့လောက်ထားတာအဲ့တော့အဲ့ဒါကိုဖြည့်ကြည့်ရင်ကြတော့ဟိုပုံစံမတူပဲတွေ့လိုက်မယ်ပေါ့နော်ဆက်စွားနဲ့ပုံစံတူမှာမဟုတ်ဒီမှာဆိုအချိန်မသတ်မှတ်ထားဘူးနော်ကြိုက်တဲ့အချိန်ဝင်ဖြည့်လို့ရတယ်ပြီးရင်၄ယောက်ကလည်းတော့တစ်မျက်နှာကိုစာတစ်မျက်နှာကို question တစ်ပုဒ်ပေါ့နော်ဒီလိုမျိုးနဲ့တွားထားတယ်ပြီးတော့ question behavior နော် review option တွေအကုန်ဖွင့်ပေးထားတယ်အဲ့ကြောင့်ဖြည့်ပြီးပြီးချင်းကိုအမှတ်လဲတွေ့ရမယ်မှန်လားမှန်လားလေးလည်းတွေ့ရမယ်ပေါ့နော်ဒီကတော့သူကဒီလောလောဆယ်ဒီဒါကသူကအိတ်ချမ်းဖြစ်နေခြင်းကိုစောင့်ကြည့်ရဲစနစ်တည်းလောလောဆယ်သူသူ့စီမှာတုံးလို့မရဘူးပေါ့နော်တုံးလို့မရတဲ့ဟာဖြစ်ဒါက weekly test နော် weekly test ဆိုရင်အဲ့လိုပုံစံလေးနဲ့လုပ်ထားတာအဲ့တော့ဒီ quiz ကိုကိုယ့်ရဲ့ course ထဲမှာဟို create လုပ်ပြီးတော့တုံးကြည့်ပေါ့နော်တုံးကြည့်ဆိုရင်အဲ့လိုတကယ်ချင်းအချင်းချင်းဟိုပြန်ပြီးတော့ဟိုဖြည့်တာတွေပါတွေလုပ်ကြည့်မှာကိုက grade တွေမြင်ရမှာပေါ့နော်။နောက်ဒီလိုကို course ထဲမှာဆိုရင်အဲ့တငယ်ချင်းတွေထည့်ထားပြီးသားရှိမှာပေါ့နော်။ရှိလို့ရှိရင်အဲ့ထဲမှာနော်ဒီ quiz လေးတွေလုပ်ကြည့်ပြီးတော့နော်သူတို့ဖြည့်ခိုင်းကြည့်ပါနော်။အပြန်အလှန်လို့ဖြည့်ခိုင်းကြည့်တော့မှာကျွန်တော်တို့အဲ့ဒီ grade တွေကိုတွေ့ရမှာပေါ့နော်။ grade တွေ့တာတွေပါတယ်။နောက် grade တွေက download လည်းလုပ်ထားလို့ရတယ်နော် file အနေနဲ့။နောက် assignment မှာလည်းသူက grade ရှိတယ်ပေါ့နော်။အမှတ်တွေပေးတယ်ဒီ quiz မှာလည်းဒီတိုင်းပဲ။အဲ့တော့ဒါဆိုရင်ဟိုဒီစစဆိုရင်ဒီ course ထဲမှာ question တွေထည့်လိုက်တယ်ပေါ့နော် quiz ထည့်လိုက်တော့သူက question တွေနော် question တွေကစစပြောတယ် question bank နဲ့ကိုဝင်သွားတယ်လို့ပြောတယ်ပေါ့နော်ဒါလေးတစ်ခုလောက်ပြောပြ question bank ကကျတော့သူကဘယ်နှမ်းမှရှိလဲဆိုတော့ course နဲ့ပတ်သက်တဲ့ပေါ့နော်ဒီ course ကြီးရဲ့ဒီမှာ overall setting ရှိတယ်နော်ဒီ setting ဒီ setting နဲ့ကိုတွားလိုက်တွေ့ရတယ်နော်မိုးဆိုပြီးတော့တွားလိုက်လို့ရှိရင်အဲဒါ course နဲ့ပတ်သက်တဲ့ setting တွေအကုန်ပဲเนาะအဲ့လိုခုနကနေဟို link လေးတွေနှိပ်တာတော့ဘာမှမသွားတဲ့ရင်ဒီကိုလာလို့ရတယ်ပေါ့เนาะအဲ့တော့ဒီမှာဆိုရင်ဒါအဆုံဆုံးပဲအဲ့တော့ဒီအဆုံဆုံးထဲမှာပါရှိလဲဆိုဒီမှာ question bank ရှိတယ်เนาะ question bank
တော့ဟို question တွေကိုလည်းအဲ့လို category တွေထဲမှာခွဲပြီးတော့ထည့်ထားလို့ရတယ်တကယ်တကယ်ဟိုအဲ့လိုဘာသာရပ်တွေအများကြီးဖြစ်လာပြီဆိုရင် question တွေကိုလည်း category ခွဲရတယ်ပေါ့နော်ဘာသာရပ် like ပေါ့အဲ့လို class like ဖြစ်ဖြစ်ပေါ့နော် department like တို့အဲ့လိုခွဲပြီးတော့သူကထည့်တယ်ပေါ့ဒါကြောင့်သူက question မှာလည်း category create လုပ်လို့ရတယ်ပြီးရင်ဒီမှာ question bank ထဲမှာဘာ question တွေရှိလဲနော်ဒီမှာကြည့်လို့ရတယ်ဒါဆိုစစကဟိုထည့်ပြီးတဲ့ question တွေပေါ့နော်စစကထည့်ပြီးတဲ့ question တွေဒီ course ပေါ့เนาะအခုဒီကျွန်တော်ကဒီ course တွေကိုသွားလိုက်တာဟုတ်เนาะ LMS Moodle course batch 1ဆိုတဲ့ course အဲ့ထဲမှာဆိုရင်ဟို weekly test လေးအတွက် question 10ပုတ်ထည့်တာเนาะ10ပုတ်ထည့်တာဒီကောင်ရှိရယ်เนาะအဲ့ဒါပြီးသွားရင်နောက်အဲ့တော့ဒီ course တွေကိုရောက်နေရင်အဲ့ course နဲ့သက်ဆိုင်တဲ့ question ကိုပဲမြင်ရနောက်ဆက်စပ်ကကျွန်တော်ဒီ test ထဲမှာလည်း question ထည့်လိုက်သေးတယ်လीเนาะ test ဆိုတော့ quiz ထဲမှာလည်းအဲ test script ထဲမှာထည့်တဲ့ quiz ကြတော့ဒီမှာမမြင်ရဘူးပေါ့နော်မမြင်ရဘူးတကယ်လို့ဆိုပါတော့ဒီ question တွေကိုကျွန်တော်ကဒီတခြား course ထဲကနေပြီးတော့နော်ယူသုံးလို့ရအောင်နော်ဟိုလုတ်ချင်နေဆိုရင်ဒီ question တွေကိုအဲ့လို global ပေါ့နော် category အားလုံးမြင်ရတဲ့ category တနေရာကိုသူကရွှေ့ထားလို့ရတယ်နော်ဆိုပါတော့ဒီမှာဆိုရင်သူကဘယ်ရောက်လာဆိုတော့ဒီ OCM Moodle ဆိုတာဒီ course ထဲကိုနော် course ထဲကိုရောက်မြာ category ကနော်အဲ့တော့ဒီ question ship book ကိုဆိုပါတော့ကျွန်တော် default for system ပေါ့နော်ဒီထဲကိုရွှေ့လိုက်မယ်ဟိုဒါကတော့ question ရွှေ့လိုက်ပြီပေါ့နော်ရွှေ့လိုက်ပြီအဲ့ရွှေ့ထားပေးပြီဆိုရင်လေအဲ့ဒါဟိုအားလုံးကအခု quiz တစ်ခုခု create လုပ်ရှင်ဒီဟာတွေယူသုံးလို့ရပြီနော်သူကဒီ system ရဲ့ဟိုဟာကိုရောက်သွားတဲ့အတွက်ကြောင့်ပေါ့နော်ဒီ question တွေယူသုံးလို့ရပြီဆိုပါတော့ဒါဆိုကျွန်တော်ဒီ course ထဲမှာရှိတဲ့ဒီ question တွေကိုနောက်တစ်ခါ course ပြန်လို့ရှိရင်လည်းဒီ question တွေပြန်သုံးခြင်းနဲ့ပေါ့เนาะအဲ့တော့ဒီ course ရဲ့ question တွေကိုဒါမှမဟုတ်ရင်ဒီထဲမှာထားထားတာဟိုပြတ်သွားမှာဆိုလို့ပေါ့เนาะအဲ့တော့ဟိုတင်ထားခြင်းနဲ့ဒါမျိုးဆိုရင်လည်းရတယ်ပေါ့เนาะဒီမှာဒါတော့ဟိုပြင်ခြင်းပြင်လို့ရတယ်ဒါမှမဟုတ်ဒီမှာ copy ပွားတာတို့เนาะအစုံလုပ်လို့ရတယ်မလိုခြင်းဖြတ်တာတို့เนาะလုပ်လို့ရတယ်ပြီးတော့ရင်ဒီမှာတပုတ်ချင်းစီလည်းတော့ export လုပ်လို့ရတယ်တဲ့เนาะ export ဆိုတာဒီကိုဆက်ထဲမှာတင်ထားခြင်းလို့ပေါ့နော်အဲ့လိုမဟုတ်ဘူးဒီ question တွေအကုန်လုံးကိုဒီမှာ export ဆိုတာဒီဟာလည်းလုပ်လို့ရတယ်နော် export ဆိုရင် file အနေနဲ့ယူပြီးတော့ကိုဆက်ထဲကိုတင်ထားမှာအဲ့တော့ file format ကဘာထားခြင်းလဲနော်ဒီမှာရွေးလို့ရတယ်သူကဟိုဒီ question တွေကိုထည့်တဲ့ file format ဆိုတာ file ဟိုရေးနည်းရှိတယ်ပေါ့နော် question ကရိုးရိုး format နဲ့စာသားတွေရိုး format နဲ့မရေးဘူးမူရဲတဲ့ဟိုအဲ့လိုမျိုး automatic ထည့်နိုင်အောင်လို့သူကဒီတက်မှတ်ထားတဲ့ format လေးတွေရှိတယ်အဲ့တော့ဒီထဲမှာလွယ်တာကတော့ဒီ format လေးပေါ့နော်ဒီ format လေးကဖတ်ရလွယ်တယ်အဲ့တော့ဒီ format လေးနဲ့ကျွန်တော် export လုပ်လိုက်မယ်နော် question နဲ့ပုတ်လဲဆိုတော့10ပုတ်ပေါ့နော်ဒီမှာဒီ category အောက်က10ပုတ်နော်10ပုတ်ကို file နဲ့ဟိုပေါ့နော် export လုပ်လိုက်မယ်အဲဒါဆိုဒီမှာ question လေးနော် question လေးဒီမှာ download လုပ်သွားတယ်ဒီမှာဒါကိုနှိပ်လဲရတယ်အဲ့တော့question ကိုသူကဘာလို့ပုံစံနဲ့ရေးပေးလဲဆိုရင်ဒီမှာပြန်ဖွင့်ကြည့်လို့ရတယ်เนาะဒီမှာသူ format ကဒီမှာ question ရှိတယ်အပေါ်မှာပြီးသွားရင်ဒီဘက်မှာကြတော့ဘာရှိလဲဆိုရင်ဒီမှာ multiple choice ဆိုလို့ရှိရင်ဒါက choice တွေပေါ့เนาะ choice တွေကိုသူကဒီလိုလေးရေးတယ်เนาะ choice တွေကိုဒီလိုရေးတယ်ပြီးသွားရင်အဲ့တော့အရှိမဟိုခွင်းစမပါဘူးเนาะသူ format ကဒီလိုလေးရေးတယ်ပြီးအဖြေကိုကြတော့ answer ပြီးရင် space ထားပြီးတော့ a ပေါ့เนาะသူကအဲ့တော့ဟို question တွေအများကြီးဥမာအပုတ်တရာလောက်ထည့်လာခြင်းပြီးဆိုလို့ရှိရင်လေစစောကလို့ဟို add question နဲ့တပုတ်ချင်းစီဆိုရင်အဆင်မပြေဘူးပေါ့เนาะအဆင်မပြေဘူးဆိုတော့ဒီလိုမျိုးလေးနဲ့သူကထည့်လေးရှိတာเนาะဒီလိုမျိုးလေးနဲ့ထည့်လေးရှိတာသူကအဲ့တော့ဒီ format လေးနဲ့သူကဝင်မှတ်အောင်တော့ရေးပေးရတယ်เนาะ format မှားရင်တော့ထည့်လို့မရဘူးပေါ့เนาะအဲ့တော့ဒီလို format လေးနဲ့ကို question တွေကိုအပုတ်တရားဆိုတရားရှင်းလိုက်ပြီးမူရဲတဲ့ကို import လုပ်လို့ရတယ်ပေါ့နော်ဒါကကျွန်တော်အခု export လုပ်လိုက်တဲ့ဟာ file လေးပေါ့နော် export လုပ်လိုက်တဲ့ file လေးဒါဆိုရင်အဲ့ဒီ export လုပ်လိုက်တဲ့ဟာလေးကိုပဲကိုဒီမှာ import ပေါ့နော် import ထပ်လုပ်ကြည့်ရအောင် import ဆိုလို့ရှိရင်ဒါအပြင်ကအဲ့လိုကိုကကို test file နဲ့ပေါ့နော်ကြိုက်ထားတဲ့ဒီ question ပေါ့နော်ကို question တွေကိုမူရဲတဲ့ကိုထည့်မှာအဲ့တော့ထည့်မယ်ဆိုလို့ရှိရင်သူကဒီမှာ format တွေအများကြီးပဲနော်မူရဲရလက်ခံတယ်နော်အဲ့တော့ဒီ format လေးနဲ့ထည့်လိုက်မယ်ပေါ့နော်စစွာ format ပေါ့အဲ့တော့တခြား format ဒီလိုရေးနည်းတွေလည်းရှိရယ်ပေါ့နော်အဲ့ဒါလေးကရှာကြည့်လို့ရတယ်အဲ့ပြီးရင် i file ပေါ့နော်အဲ့ file လေးကိုထည့်မယ်အဲ့ထည့်မယ်ဆိုတော့ test file လေးနော်သူက question
DHT မှာ DHT file တွေကို upload เนาะ upload လုပ်လိုက်မယ်ဒါဆိုရင် import ပေါ့เนาะ import လုပ်လိုက်မယ်ဒါဆိုရင်တို့ကဒီမှာ question 3ပုတ်ပေါ့เนาะ question 3ပုတ်တဲ့တို့က question 3ပုတ်ကိုသူတချို့တို့က question အများကြီးတဲ့မှာနေတချို့ question တွေပြတ်ကျန်ခဲ့တယ်ဆိုလို့ရှိရင်အဲ့ဒါဒီ format မှာနေလို့ပေါ့နော်သူ format ကနေမဖတ်နိုင်တဲ့ question မို့လို့သူကကျန်ခဲ့တာအဒီမှာဆိုရင်တော့သူက3ပုတ်နော် text file ညာနေ question 3ပုတ်သူ input လုပ်ပေးတယ်ဒါဆိုရင် continue ပေါ့နော် continue လုပ်လိုက်လို့ရှိရင် system နဲ့ဟိုနောက်ထပ် question 3ပုတ်ရလာတယ်ပေါ့နော်အဲဒီမှာသူကသူ question ကကြတော့ဒီ LMS 1တို့ဘာလို့ဒီကျွန်တော် manual ထည့်တော့လို့ဒါတွေမတက်ထားဘူးနော်အဲ့တော့သူကဒီ question name ရတရားကြီးနဲ့နော်မေးခွန်းကြီးနဲ့အရှိကြီးပဲနော်ဒီ3ပုတ်ကဒါသူ import လုပ်ပေးလိုက်တဲ့ question ပေါ့နော်အဲ့ဒီ question တွေလည်းဒီမှာဖွင့်ကြည့်လို့ရတယ်နော် preview ပေါ့ preview နဲ့စစ်ကြည့်လို့ရတယ်နော်ဒါကိုတင်လိုက်တဲ့ question ဒါဆိုရင်လေဒီ question bank ထဲမှာအခုဒါဟို system ထဲမှာထုတ်ပေးထားတာဆိုတော့နော်တခြားဟို exercise လုပ်ရင်လည်းဒီ question တွေကိုယူသုံးလို့ရမယ်လို့ထင်ပါတယ်နော်အဲ့ဆိုဒါ quiz လုပ်ပြီးတော့เนาะ question လေးတွေပါထည့်တဲ့နေပေါ့เนาะပြီးလို့ရှိရင်သူ quiz ဖြည့်လိုက်ပြီးရင်လည်းအမှတ်တွေเนาะ grade တွေယူတဲ့နေပေါ့เนาะ grade တွေချိတဲ့နေဒါတွေကိုပြောသွားတာပါအဲ့ဒါဆိုဒီအထည်ရောဗာများမေးချင်ချင်လည်းမသိဘူးဒီဖွင့်လာအောင်တော့ပါပြီhello ဟောဗာမေးစရာအခြေသေးလည်းမသိဘူးเนาะ hello အဲ့ဒီလိုဖန်တီးဖို့အတွက်ကိုလေဒီမူရဲရဲ့ဘယ်ဘာလေးကနေသွားလိုက်တာလဲမသိလို့အဲ့ဒါလေး quiz ကိုပြောရမ်းလား quiz ဖန်တီးဟုတ်ကဲ့ဟုတ်ကဲ့ဟော quiz ကဒီ10 editing on ရတယ်ဆဲရဲ့ဒီ course ထဲမှာ course ဆဲဝင်လိုက်ပေါ့เนาะကိုယ့်ရဲ့ course ဆဲဝင်ပြီးရင်ဒီရာလေးနဲ့ရတယ်ဒါလေးနဲ့ရင်ဒီမှာactivity or result ဒီအပေါင်းလက္ခဏာလေးတွေနဲ့ဟာလေးတွေပေါ်နေတယ်။အပေါင်းလက္ခဏာလေးတွေနဲ့အဲ့ဒီဟာလေးကိုသိရတယ်။ညမဦးညူလေးကိုလက်တော့ကြည့်ပြီးဖုန်းကနေလောလိုက်ပြီးရလို့ကြည့်ရဆိုတော့လေအဲ့ဒီအပေါင်းလက္ခဏာလေးသူ့ထဲမှာမတွေ့။ဖုန်းကတော့ဟုတ်တယ်တိတ်အဆင်ပြေမှာမဟုတ်ဘူး။ဖုန်းကြတော့လေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အော်အဲ့ဒါလေးနှိပ်ကြည့်ရင်သိရပါတော့ဆံမ။ဟုတ်တယ်ဒီမှာပေါ်တယ်နော်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ကျေးဇူးပါဆံမ။အဲ့ဆိုအခုပြောသွားတာက quiz ပေါ့နော် quiz မှာအဲ့ဟိုမေးခွန်းတွေများလာပြီဆိုရင်သူကဒီ import လုပ်ဖို့ကလည်းရေးရှိတယ်ပေါ့နော် import လုပ်ဖို့ကသူကအဲ့ format လေးနဲ့ရေးနည်းလေးတွေကအများကြီးပဲရှိတယ်နော်အဲ့ဒါတွေကိုဟိုရှာကြည့်လိုက်လို့ရတယ်ပေါ့နော်ဒီဟာဆိုအသုံးများတဲ့ဟာပေါ့နော် item format ဆိုတာအဲ့ဆိုသူကဒီ multiple choice ဆိုဘယ်လိုရေးတယ်လို့နော် true false ဆိုရင်ဘယ်လိုရေးတယ်လို့အဲ့ဒီလိုပုံစံတွေသူက example တွေပြထားပြီးသားအဲ့လိုဂျင်းနီးလေးတွေကိုဒီမှာလာလေ့လာပြီးတော့သူကဒီ import လုပ်လို့ရတယ်ပေါ့နော်အဲတကယ်ဟိုတောင်းပြီဆိုရင် manual နဲ့အဆင်မပြေဘူးပေါ့နော်အဲ့ဆို import လုပ်ရတယ်အဲ့ဆိုဒီချိန်ပါမေးစရာရှိသေးလဲမသိဘူးနော်ရှေ့ရင်တော့ရှေ့ကိုတစ်ခုလောက်ပေါ့နော်ဆက်သွားခြင်းဆရာမတစ်ခုမေးခြင်းလို့ပါရှင်ဟုတ်ကဲ့ဟုတ်တကယ်လို့လေတကယ်လို့ဒီဟိုဟာဟိုမူရဲကိုတိတ်မကျွမ်းချင်ကလေးတွေကိုမဖြစ်မနေတင်ရမယ်ဆိုရင် office 365နဲ့ရောအဆင်ပြေနိုင်လားဆင်မအော်365ကိုလေဟိုတုံးတက်ရင်တော့ပြေမှာပေါ့နော်365ကိုတိတ်မတုံးတော့မတုံးဘူးတော့လေစောစောစီစီမတည်တည်ဘူးဆံပွဲတွေပါလေပြောတော့မရတော့ဟုတ်ကဲ့အခုမှဝင်တော့လေအဲဒါကြောင့်မို့လေးကြည့်တာရှင်ဟုတ်ကျေးဇူးပါရှင်office 365မှာလည်းဟိုလို content creation နေအဲ့လို file တွေ resource တွေ share ရတော့အများကြီးပါတယ်လေ။နောက်ကျောင်းသားတွေရဲ့ communicate လုပ်တာတွေ assignment တင်တာလည်းအများကြီးပဲပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဒီကကြာတော့နည်းနည်းရက်တိုးနေတော့လေးတင်လေးရဟိုတော်တော်ရှိတကယ်လေးရှည်ရှည်နေမှာကျမတို့ကနည်းနည်း live နိုင်တာလားကြောင့်မို့လို့ကျမကျေးဇူးတင်ပါတယ်ဟုတ်ကဲ့။နောက်လက်ချာလေးကိုဆက်သွားလိုက်မယ်နော် course packet နဲ့ instructor ပေါ့နော်။အဲ့ဆိုဟို quiz လေးတွေ create လုပ်တတ်မယ်เนาะမရလို့ရှိရင်လည်းပြောပါကိုယ့်ရဲ့ဟိုဒီဟာလေးတွေဟိုကိုယ့်ရဲ့ course ထဲမှာပေါ့เนาะ course ထဲမှာ assignment တို့ quiz တို့เนาะ
တော့ကြည့်ပြီးတော့ဟိုတငယ်ချင်းချင်းချင်းအဲ့လိုဖြည့်ကြည့်ပါเนาะအဲ့ဒါမှအဲ့လို create တွေပါတွေထွက်တဲ့အထိပေါ့เนาะယူကြည့်ရရမှာယူလို့ရတယ်ပေါ့အဲ့တော့အော်တစ်ခုရှိသေးတယ်သူကเนาะဒီ course တစ်ခုကျွန်တော်ဖွင့်နေဆိုတော့ကျွန်တော်ဘာသာရပ်တစ်ခုတင်ကြားရပဲလေတင်ကြားတယ်ဆိုလို့ရှိရင်ဒီ training course တစ်ခုရဲ့เนาะဒီဘာသူကဟိုကျောင်းတွေမှာဆိုရှိတယ်ပေါ့เนาะကျောင်းသားတွေရဲ့ဟိုနောက်ဆုံး grade ပေါ့เนาะ final grade တွက်ပြီဆိုရင်ဟို attendance ကိုဟလာဟိုဆက်ရတိုင်းနှုံးလို့နောက်ပြီးရင်ဟိုဗာလဲ assignment ကိုဘယ်နေရာတိုင်းနှုံးအမှတ်ပေးမယ်လို့เนาะ final grade ကိုပြန်တွက်ကြရတယ်ပေါ့เนาะအဲ့လို final exam ကဘယ်နှမှတ်တို့လေအဲ့လိုရာတိုင်းနှုံးနေနေပေးတာမျိုးတွေတွက်တယ်ပေါ့เนาะအဲ့ဒီဒီ course ထဲမှာလည်းသူကအဲ့ဒီရာတိုင်းနှုံးလေးတွေကိုတတ်မှတ်လို့ရတယ်เนาะသူကဒီ course ဆက်ပြီးတော့လုပ်တာနဲ့အခုကကျွန်တော် student activity တွေနဲ့ဆို attendance ရှိတယ်ဒီမှာဟိုကျူရန်တွေကို assignment တွေတင်ခိုင်းတာလည်းရှိတယ် test တွေပြခိုင်းတာလည်းရှိတယ်ပေါ့เนาะရှိတယ်ဆိုတော့ကျွန်တော်က grade book set up ဆိုတာဒီဘက်ကเนาะ course ရဲ့ set up မှာရှိတယ်เนาะဒီမှာတက်မှတ်ထားလို့ရတယ်เนาะနောက်ဆုံးအဲ့လို final grade ပေါ့เนาะဒီတန်းပြီးသွားလို့ final grade တွက်မယ်ဆိုရင်เนาะတွက်မယ်ဆိုရင်ကျွန်တော်ကဒီမှာရှိတဲ့ activity တွေเนาะဒီ course ဆက်မှာရှိတဲ့ activity တွေကိုသူကပေါ့ပြီးသားเนาะဒီဟာတွေကိုမှအမှတ်တရကိုတော့ဒီမှာဘယ်နေရာခိုင်နှုန်းသူက weight နဲ့ပေါ့နော်ဘယ်နေရာခိုင်နှုန်းစီပေးမလဲဒီမှာ attendance ကို15ရာခိုင်နှုန်းပေါ့နော် weight 15ရာခိုင်နှုန်းနဲ့ပေးမယ် assignment 3ကိုတော့ဒါ final grade မှာ set မှတ်ပေါ့နော် set မှတ်ထပ်တွက်မယ် assignment 1ကိုဟဟလား set မှတ် assignment 2ကိုပေါ့နော် set မှတ်ဒီလိုမျိုးတွက်လို့ရတယ်အဲ့ဒီမှာတရပေါ့နော်အမှတ်တရပြည့်အောင်တွက်မှာ80ဒါလို95ဒီမှာ weeklytest လေးပေါ့နော်ဒါလေးကဟိုမှာ tutorial တဘောလေးပေါ့ဒါလေးကိုပါထပ်ဖြစ်နေနော်ဒါလေးကိုပါထပ်တွက်မယ်ဆိုရင်လည်းချက်လို့ရတယ်15ပေါ့နော်အဲဒါဆိုရင်သူကအကျောင်းသားတွေရဲ့နော်ကျောင်းတက်မှန်ရင်ဟလာ 15% နော် attendance ကို 15% ယူရယ် assignment ကိုနော် assignment တစ်ခုစီကိုဘယ်နှမှတ်ယူရယ် final exam နဲ့ကဘယ်လောက်ပေါ့နော်ဒီလိုမျိုးဒါ final grade တက်တာနော်ဆက်တဲ့ဟာကိုဒီလိုမျိုးလေးသူက grade နောက်ဆုံးကြရင်တော့ဒါတွေအကုန်သူတို့ကအမှတ်တွေထွက်လာရင်တော့final grade တွေပြန်တွက်လို့ရပြီပေါ့เนาะအခုကတော့ဒီဟာတွေအကုန်မဖြေရသေးဘူးပေါ့เนาะတချို့ဟာပဲဖြေရသေးတာဆိုတော့ဒီမှာလာစစ်လို့ရတယ်เนาะသူက grade book ဆက်တယ်ဆိုတာဒါကဘယ်လောက်ကိုเนาะသူ့ကိုဘယ်လောက်ပေးမယ်เนาะကျွန်တော်ရေးထား report လာเนาะ grader report လို့လို့ရတယ်ဒီ course တွေပြီးသွားရင်သူက view မှာနဲ့သူ view မှာကြည့်လို့ရတယ် view မှာဒီမှာကြည့်လိုက်ရင်ဒီဒီကျောင်းသားတယောက်က student ပေါ့เนาะကျောင်းသားတယောက်ကဒီမှာ attendance ဘယ်လောက်ရခိုင်နှုန်းရလဲပေါ့เนาะ attendance ဘယ်လောက်ရခိုင်နှုန်းရလဲဒီမှာ assignment တွေကသူကဘယ်နှမှတ်ရလဲเนาะစာမွက်မှာဘယ်နှမှတ်ရလဲဒါတွေအကုန်ပေါ်မူတည်ပြီးတော့ဒီမှာတွတ်တယ်เนาะ grade ထွက်လာမှာ grade ထွက်လာမှာပေါ့เนาะဒီမှာအဲ့ဒီမှာတော့သူကအကုန်လုံးမဖြစ်ရသေးတော့เนาะ activity တွေအကုန်မပြီးသေးတော့ဒါအမှန်မထွက်သေးဘူးเนาะနောက်ဆုံးပြီးပြီဆိုလို့ရှိရင်သူကဒီမှာသူကကိုယ်အဖြစ်အမှတ်ထွက်ပေးတာပေါ့နော်အဲ့တော့အမှတ်ထွက်ပေးတာကိုကျွန်တော်တို့ကဒီမှာ down လိုက်ရုံပဲပေါ့နော် grade report ရှိတယ်ပြီးရင် history တွေပြန်ကြည့်လို့ရတယ်နော် report တွေ down လို့ရတယ်ပေါ့နော် report တွေ down လို့ရတယ်အောက်ကန်း report လို့ overview report ဒါတော့သူကမစုံသေးဘူး overview report ဆိုရင်အဒါတယောက်ချင်းစီ grade ဘယ်လောက်ရလဲ total ပေါ့နော် total ပဲပြမှာနောက်ဆုံးသူကမစုံသေးတော့ဒီမှာမမြင်ရသေးဘူး။နောက် single view ကျောင်းသားတယောက်ချင်းစီကြည့်တာပေါ့နော်။ဒီလိုမျိုးရေးကြည့်လို့ဒါ user report ဒါဆိုရင်သူကအဲဒီ user ကိုကြည့်မယ်ပေါ့နော်။ဒီ user ကဘာတွေဖြည့်ထားလဲပေါ့နော်ဒီမှာအမှတ်ဘယ်လောက်ရလဲနော်တယောက်ချင်းစီကြည့်ရအောင်။ပြီးရင်နောက်ဆုံး export ပေါ့နော် export ဆိုတာဒီအမှတ်တွေကုန် grade တွေတွက်ပြီးဆိုနော် export လုပ်လို့ရတယ်ပေါ့နော်။ဒီမှာတော့ဘာမှမထွက်သေးဘူး။ဆရာမဟုတ်ကဲ့ပါဟိုကျမလေးမနေ့ကလေးဆရာမ participant တင်တဲ့အချိန်မှာ line ကြရပါတော့လေအဲ့ပြန်ပြီးဟိုနေစောင့်နေရတယ်ပြန်ဝင်တော့လေအဲ့ participant မှာလေးနားမလည်လိုက်ဘူးချက်အခုဟိုအကုန်လုံးလို့ရရချက်အဲ့ participant မှာကျောင်းသားမဝင်ဘူးဖြစ်နေတာပေါ့နော်ဩကျောင်းသားကဟိုကိုပါကို manual ထည့်လဲရတယ်ဟို enrollment အပိုင်းလေးကိုကြည့်ကြည့်ပေါ့နော်လက်ချထဲမှာလေ enrollment အပိုင်းလေးကိုကြည့်ကြည့်ရအောင်ကြည့်ကြလို့တော့ကျင်နားမလည်လို့လားမသိမရလို့အကြောင်းချက်ချက်မေးကြည့်လိုက် enrollment မှာကျောင်းသားမရှိတော့လေဆရာရောရှိလားဆရာရောဆရာကိုကိုယ်တိုင်ဟ
Google Drive ထည့်တာ။ဆရာမ Google Drive ပဲ။ဟော။အဲ့ participant ကျောင်းသားနေမှာကျတော့အမ no ဖြစ်နေပါဘောနော်။ land နေတင်နေသူကမရှိဘူးဆိုတော့ဒီ။ကျောင်းသား။အဲ့ဒါကိုဘယ်လိုထည့်ရမလဲ။ arrow ပဲထည့်ရတာ။ arrow user နဲ့ပဲထည့်ရတာဒီမှာလေ။ဒီမှာ arrow user နဲ့ပဲ။ဟော။ကျောင်းသားထည့်တယ်ဒီကနေထည့်ပေါ့။ .c ။ my အဲ့မှာ no selection ဆိုပြီးပေါ်လာတယ်သူကလေ select ဟိုမှာ enrollment option ပါလေ select user ဆိုပြီးပါတယ်မလားအဲ့မှာ search လုပ်ဖို့အတွက်ကိုနှိပ်လိုက်တဲ့အခါကျတော့လေဘာမှပေါ်ဒီမှာလားသူဟောဒီမှာမနေ့ကအဲ့ဒါတွေအများကြီးဆိုတော့လေဟိုဟာ user တွေအများကြီးဆိုတော့လေဟိုဟာနာမည်တရားရောက်နာမည်ကိုအဲ့လိုရိုက်ထည့်မှရမှာဟိုဟာဒီကျောင်းသားကိုထည့်မယ်ဆိုရင်ဒီကျောင်းသားပေါ့နော်အဲ့လိုမျိုးအဲ့လိုဆိုရင်သူစား300 400လောက်ရှိနေလို့အဲ့လိုဒီမှာမကြနိုင်ဘူးကနော်အဲ့ထည့်ကျင်တဲ့သူဒီမှာရွေးပြီးတော့နော်ရွေးပြီးတော့ထည့်လိုက်ပေါ့နော် student လားဒီမှာ student ဆိုရင် student teacher ဆို teacher ပေါ့ဒါမှမဟုတ်ဆိုရင်ဟို automatic ထည့်ကျင်တော့ self enrollment ဖွင့်ထားပေါ့နော် automatic ဆိုအကြောင်းသားတွေသူတို့ပါသူတို့ပေါ့နော် auto ဝင်ခိုင်းကျင်တယ်ဆိုရင် self enrollment ဖွင့်ထားလို့ရတယ်အဲ့ quiz လေးလောက်ကြည့်ပါနော် quiz လေးလောက်ကြည့်ရင်ဟုတ်ကဲ့ဟုတ်ကဲ့မာကျေးဇူးပါလေးလေးဆိုနားလည်ဟုတ်ကဲ့ဒီချက်လို့ရ quiz လေးကြီးကြည့်လို့ရတယ်အဲ့တော့ grade ပြီးရင်တော့အခုသွား course ထဲမှာနောက်ဆက်ပေါ့နော်နောက်ဆက်ပြောလာတာ course တစ်ခု create လုပ်ပြီးတော့အကြောင်းသားတွေထည့်တယ်ဟလား attendance တွေကောက်လို့ရအောင်လုပ်ထားတယ်ပေါ့နော်ပြီးရင် file တွေ share ပေးတယ်ပြီးရင် assignment တွေလည်းတင်ခိုင်းနေပေါ့နော် assignment တွေသူတို့ဘယ်လိုတင်မလဲနော် assignment တွေလည်းတင်ဖို့လုပ်တယ်ပြီးရင်အခုဒီနေ့ quiz ပေါ့နော် quiz ကတော့သူကဟို setting တွေကတော့တော်တော်များတယ်ပေါ့နော်ဒီဒီအဲ့တော့ quiz တွေဖြည့်ဖို့အတွက်နော်အဲ့တော့ quiz မှာသူက question တွေထည့်တာရှိတယ်နော် question တွေကိုအဲ့မှာဟို important ထည့်လို့ရတယ်နော် question တွေကတကယ်ဆိုတကယ်ထည့်ရင်အများကြီးပေါ့နော်အများကြီးထည့်ရမှာဆိုတော့တပုတ်ချင်းစီထည့်နေလို့တော့အဆင်ပြေဘူးနော်အဲ့ကြတော့အဲ့ icon format တို့ပါတော့နော်သူကခြေနီးလေးရေးစီတယ်အဲ့တော့အဲ့ခြေနီးလေးတွေနဲ့ထည့်တယ်ပေါ့နော်သူကအဲ့ဟိုအင်တာနက်မှာဆိုလဲ icon format generator တို့ပါလို့ဒါအဲ့လိုမျိုးရှိတယ်နော်အဲ့ဒီဟာတွေနဲ့သူကရှာပြီးတော့အဲ့ site တွေမှာသွားထည့်ရင်ဟိုခြေရလွယ်တာပေါ့နော်အဲ့သူတို့ဒီထဲမှာသူကဟို page လောက်လာရင်သူကသူကမေးခွန်းပြောင်းပေးတယ်နော်ဒါမျိုးတွေနဲ့တုံးလို့ရတယ်ပေါ့ဒါမှမဟုတ်ရင် test file လေးပေါ့နော်သူကအဲ့format file တွေတုံးမယ်ဆိုရင်တော့ကို space တွေပါတွေတူအစာမှန်အောင်ရရတယ်ပေါ့နော်အဲ့တော့ဒါဆိုရင်ဒီမှာ quiz ရှိတယ်ပြီးရင် grade တွေလည်းအခုကြည့်ပါပြီပေါ့နော် grade တွေလည်းကြည့်တယ်အဲ့ပြီးတော့ရင်တော့တူက course packet နဲ့ restore နော် restore ဘိုင်းရောက်သွားပြီဒါကတော့တူဟိုအဲ့တော့ဒီ course တွေကိုတင်ကြရဲ့အတွက်ဟလာဟို resource တွေလည်း share တယ်เนาะဒီပြင်ဟို assignment တွေရော exam တွေရောเนาะ grade တွေလည်းရှိတယ်ပေါ့เนาะဒါဆိုရင်ဒီ course တွေကိုကျွန်တော်ကစပါမှာဒီတင်ထားရင်တစ်ခုခုကြောင့်ပေါ့เนาะပြက်စီးသွားနိုင်တယ်ဆိုရင်သူက backup လုပ်လို့ရတယ်เนาะ backup restore လုပ်လို့ရတယ်အဲ့တော့အဲ့အတွက်เนาะဒီ course နဲ့เนาะ backup ဘယ်လိုလုပ်မလဲပေါ့เนาะ restore ဘယ်လိုလုပ်မလဲဒါလေးကိုပြောပြမှာပါအဲ့တော့ course backup ဆိုတာအဲ့တော့ဒီနောက်ပိုင်းပြန်သုံးလို့ရဖို့ပေါ့เนาะသူကနောက်ပိုင်းပြန်သုံးလို့ရဖို့အတွက် course ကို backup လုပ်ကြတယ်နော်ပက်ကက်လုပ်တဲ့အကြမ်းမှာဒီနှစ်တင်လိုက်တယ်ဆိုရင်အခုဒီကျွန်တော်တို့ရဲ့ batch 1ဆိုတဲ့ course ကဒီပုံစံပဲလေနော် OCM ဟိုရဲ့ batch 1ကအဲ batch 1ထဲမှာကျွန်တော်က lecture file တွေတင်ထားတယ်ပေါ့နော် attendance session တွေလောက်ထားရှိတယ် lecture file တွေတင်ထားတယ် assignment တွေလည်းဒီမှာတင်ခိုင်းမယ်ဆိုပြီးတော့ assignment ထဲမှာလည်း question တွေရှိတယ်ပေါ့နော်ပြီးရင် test ထဲမှာလည်း question တွေရှိတယ်အဲပြီးတော့ဒီမှာ feedback form တစ်ခုလည်းလောက်ထားသေးတယ်ဒါမျိုးပေါ့နော်အဲ့လိုဒီ topic တွေဒီထဲမှာအများကြီးပဲအဲ့တော့ကိုကဟို chapter တွေနဲ့ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးစုံရှိမှာပေါ့နောက်ကျောင်းသားရဲ့ activity တွေအများကြီးပဲဒါဆိုနောက်တစ်ချိန်အဲနောက်တစ်ခါနော်ဖွင့်မယ်ဆိုပြီးတော့ဒီလို course create လုပ်မယ်ဆိုရင်ကျတော့ကျွန်တော် empty course ပဲရမှာပေါ့နော်အဲ့တော့ဒီလိုမျိုးဟာတွေအကုန်လုံးအစင်းနဲ့လိုချင်တယ်လိုချင်တယ်ဆိုရင်တော့ဒီ lecture course တွေကို packet လုပ်လို့ရတယ်နော် packet လုပ်ပြီးတော့ဒါလဲဆိုရင် set ထဲကိုနောက်တစ်ချိန်အဲစပါတဲ့ကိုနောက်တစ်ချိန် restore ပေါ့နော် restore ပြန်လုပ်လိုက်ရင်ဒီလိုမျိုးဒီအစအဆုံးဒီလိုတွေအကုန်လုံးပါတယ်เนาะ activity တွေအကုန်လုံးเนาะ data တွေအကုန်ပါတယ် course တခုပြမယ်ပေါ့เนาะအစင်းနဲ့ရမယ်ပေါ့အဲဒါမျိုးလေးလုပ်ပါပေါ့เนาะအခုကအဲ့တော့သူကဒီ backup လုပ်လို့ရတယ်เนาะအဲ့လိုမျိုးရွယ်ချက်နဲ့အဲ့တော့ဒီ backup လုပ်တဲ့ခါမှာလဲ partially or fully เนาะဒီ course ရမှာတချို့ဟာတွေကို backup လုပ်မယ်เนาะ
course ပဲလောက်တဲ့ခါမှာရွေးလို့ရတယ်ပေါ့နော်အဲ့တော့ user information တွေမထည့်ဦးထည့်မယ်အစားတည်းပြင်ပေါ့နော်ဒါမျိုးတွေရွေးလို့ရတယ်နော်ဥပမာဒီ course packet ကိုမှာ user data တွေနဲ့လုပ်မယ် user data တွေလုပ်မယ်ဆိုတာဆိုတော့ဒီကျောင်းသားတွေစာမွက်ဖြည့်ပြီးသွားပြီစာမွက်ဖြည့်ပြီးသွားပြီဆိုရင်သူကဒီ grade တွေရှိမှာပေါ့အဲ့တော့ကျောင်းသားအမှတ်တွေဟိုစာပါမှာလည်းတင်ထားတယ်ဒါမဲ့လို့ဒါဟိုဒီလိုရှိရင်မပြောက်ပြအောင်လို့ဆိုပြီးတော့ကိုကိုတိုင်းနဲ့ဒေါင်းထားမယ်ပေါ့နော်ဒေါင်းလုပ်လုပ်ထားမယ်တင်ထားမယ်ပေါ့အဲဒါမျိုးလုပ်ချင်ရင်တော့ဒီစာမွက်ဖြည့်ပြီးတဲ့အချိန်မှာနော်ဖြည့်ပြီးတဲ့အချိန်မှာပဲဒီ course ကို packet လုပ်လိုက်မယ်ပေါ့နော်အဲ့ခါမှာဒီ user information တွေပါထည့်မယ်ဒါဆိုရင်သူတို့ရဲ့ grade တွေပါပါလာမှာပေါ့နော်ဒါမဟုတ်လို့ပဲနဲ့ဒီက course packet ကိုမှ user data မပါဘူး user data မပါဘူးဆိုတာအဲ user ရဲ့ဘာလဲဆိုရင်ဒီအတန်းထဲမှာဘယ်သူတွေတက်နေဆိုတဲ့ information တွေမပါဘူးပေါ့။နော်မပါဘူးဆိုရင်သူက course ထဲမှာဗာပဲပါမယ်ဆိုရင် activity တို့ resource တို့နော်တော့တင်ထားတဲ့ lecture file တွေတို့နော်ဒီ activity တွေဟလာ attendance တွေအဲ့လို assignment တွေ quiz တွေပေါ့။နော်ဒါမျိုးတွေပဲပါလာမယ်။နော်အဲ့ဒါကကျတော့နောက်တစ်ခေါက်ဖွင့်လို့ရှိရင်အဲ့လိုမျိုးနော် resource တွေအပြည့်နဲ့နော် activity တို့ resource တို့အပြည့်နဲ့ backup လုပ်ခြင်းနဲ့ပေါ့။နော် course တွေလုပ်ခြင်းနဲ့ဒါဆိုရင်လည်းသူက user data မထည့်ဘဲနဲ့လုပ်တာနဲ့ထည့်ပြီးလုပ်တာပေါ့။နော်အဲ့လိုမျိုးပါတယ်ပေါ့။အဲ့ဒါဆို backup လုပ်ချင်တော့သူကအဲ့ကို share ရနေထုံးစံအတိုင်း setting တွေရနေ backup ပေါ့နော် backup ကိုရွေးတယ်တဲ့နော် restore လုပ်ချင်ရင်သူက restore ကိုရွေးလိုက်ရုံပဲနော်အဲ့တော့ဒီမှာ course backup နော် course backup လုပ်တယ်ဆိုလို့ရှိရင်သူအဆင့်လေးတွေကတော့ဒီလိုလေးတွေသွားတယ်နော်အဆင့်၅ဆင့်ပေါ့အဲ့မှာ next နဲ့လုပ်ပြီးတော့သွားရင်ရတယ်နော်ဒီမှာ setting တွေကနေ backup ရှိတယ် restore ပြန်လုပ်ချင်ရင်ဒီမှာ restore ပေါ့နော် restore ရှိတယ်အဲ့တော့ဒီမှာဒါ packet မှန်သွားပြီဆိုရင်သူက successful ပေါ့နော် successful packet ဆိုပြတယ်။ဟောဒါဆိုတော့ restore ကိုဆက်ပြောလိုက်မယ်။အဲ့တော့ restore နော် restore ပြန်လုပ်မယ်ဆိုရင်သူကအဲ့ restore ပြန်လုပ်တဲ့ဆိုတာရှိပြီးသား course ကိုအဲ့လို restore လုပ်တာ။အဲ့တော့ဘာလို့လဲဆိုရင်အဲ့ဒီဟို packet file လိုတယ်ပေါ့နော်။ပထမသူက course ကို packet လုပ်ထားတယ်။အဲ့တော့ပြီးတော့မှဘာလဲဆိုရင်ဒီမှာ restore ပြန်လာလုပ်တယ်ပေါ့နော်။အဲ့တော့ restore လုပ်တယ်ဆိုလို့ရှိရင်သူက3နီလာ3ခုရှိတယ်ပေါ့နော် restore သူက new course အဖြစ် restore လုပ်တယ်ဆိုရင်တော့လေဒီ manager တို့ admin တို့ပဲလုပ်လို့ရလုံးဆက်တော့ဒီဟို course creator တွေပါရောလုပ်လို့မရဘူးပေါ့နော်ဒါက permission မရှိဘူးအဲ့တော့ကျွန်တော်တို့ဘာနဲ့ send လို့ရလဲဆိုရင်1 3ပေါ့နော်1 3နဲ့ send လို့ရတယ်အဲ့တော့ course creator တွေကဘာလုပ်လို့ရဆိုသူတို့မှာ backup လုပ်ထားတဲ့ course တွေရှိတယ်ဆိုရင်သူကဒီ empty course တစ်ခု create လုပ်လိုက်ပြီးရင်ကိုယ့်ရဲ့ backup လုပ်ထားတဲ့ course ကိုအဲ့ထဲကိုထည့်လိုက်ပေါ့နော်အဲ့လိုပုံစံနဲ့သွားလို့ရတယ်အဲ့နံပါတ်3ကလည်းဒီတိုင်းပဲ။နောက်သူကဒီ MD course တွေဖြစ်အဲ့လို course account တစ်ခုရှိရမယ်။အဲ့ account နဲ့ကိုအဲ့တော့ကိုထည့်ခြင်းနဲ့ old course ကိုလာထည့်ပေါ့နော်။ဒါမျိုးလုပ်တာပေါ့နော်။အဲ့တော့1နဲ့3နဲ့ကခက်ဆက်ဆင်းပေါ့နော်။အဲ့တော့ဒါက restore လုပ်တဲ့အဆင့်လေးပေါ့နော်။ restore လုပ်ချင်ရင်လည်းဆက်သွား setting လေးတွေကနေ restore ရေးလိုက်အောင်မယ်။အဲ့တော့ကျွန်တော်တို့ကဒီမှာအရင်ဆုံးဘာလုပ်ကြည့်မလဲဆို backup လုပ်ကြည့်မယ်ပေါ့နော်။ backup လုပ်ရင်သူကဒီမှာ backup file လေးပေါ်လာတယ်။အဲ့ရှိနေတဲ့ backup file လေးကိုတုံးပြီးတော့မှကျွန်တော်တို့က restore ပြန်လုပ်ရမှာပေါ့နော်။ဒါဆိုဒါ restore လုပ်တဲ့ဟာလေ။ဒါဆိုရင်ကျွန်တော်တို့ restore ဘယ်လိုလုပ်မလဲပေါ့နော်။ဒီမှာပြောရမယ်။အဲ့တော့ restore ဆိုတော့ backup နော်ဒီကနေတော့မယ်။ဆိုတော့ဒီ OCN လား course batch 1ကိုနော် batch 1ကို backup လုပ်မယ်။နော် backup လုပ်ချင်တယ်ဆိုရင်ဒီမှာ backup ကိုနှိပ်လိုက်တယ်။backup ကိုနှိပ်လိုက်ရင်ဒီမှာသူကဆက်ပြအဆင့်လေး၅ဆင့်ပေါ့နော် backup setting ပေါ်လာတယ်အဲ့တော့ setting မှာတော့ဒီမှာဟိုကိုလိုချင်တာတွေနော်အဲ့ဒီ backup ထဲမှာထည့်ချင်တာတွေမထည့်ချင်တာဒီမှာရွှေ့လို့ရတယ်အများကြီးပဲနော်ရွှေ့လို့ရတယ်အဲ့တော့ဒီမှာဟို enroll user တွေထည့်မယ်မထည့်ဘူးဆိုတာဆက်ပြဒါလေးကိုပြောတာနော် user တွေမထည့်ဘူးဆိုရင်သူက user နဲ့တက်တဲ့ information တွေဒီအောက်မှာပြုတ်သွားတယ်နော်အဲ့တော့ user တွေအဲ့လိုစာမွက်ဖြည့်ထားတဲ့ grade တွေဘာတွေပေါ့နော်ကျောင်းသားတွေစာမွက်ဖြည့်ထားတဲ့ grade တွေဘာတွေဒီမှာမပါတော့နော်အဲ့လိုမျိုးအဲ့တော့ဒီမှာgrade history ပါလေเนาะဒီမှာမပါတော့ဘူးသူကเนาะဘာတွေပဲပါလဲဆိုတော့ဒီ course နဲ့ပတ်သက်တဲ့ content တွေပဲပါတယ်เนาะ activity တို့ file တို့ဟလာ filter တို့အစတည်ပြင်းနဲ့เนาะအဲ့လိုမျိုးဒီတင်ကြားရေးနဲ့ပတ်သက်တဲ့ပေါ့เนาะဒါတွေပဲပါတော့တယ်เนาะကျောင်းသားတွေရဲ့လို grade တွေเนาะသူတို့ရဲ့ဟာသူတို့နဲ့ပတ်သက်တဲ့ data တွေ enrollment information တွေမပါတော့ဘူးပေါ့เนาะဒါမျိုးပြောတာအဲ့တော့ဒါဆိုကျွန်တော် enroll user ကိုဒီမှာဖြုတ်ထားမယ်เนาะဖြုတ်ထားပြီးတော့ next ပေါ့เนาะ next နဲ့သွားမယ်next နဲ့သွားတယ်အဲဒီမှာဒါဆိုရင်ဒီ backup လုပ်မှ course မှာပါမယ့်ဟာတွေလေဒီဟာတွေပေါ့နော် announcement attendance တွေ lecture တွေဟလာ assignment တွေရှိတယ်နော်ကိုထည့်ထားတွေအကုန်လုံးပဲအဲ့ဒါကို next နဲ့သွားလိုက်မယ်ပေါ့နော် next နဲ့သွားတယ်အဲဒီမှာတော့ backup file name ကဒီမှာ
နော်ဒီတိုင်းထားလဲရတယ်ဒါမှမဟုတ်ကိုကြိုက်တဲ့နာမည်ပေးလဲရတယ်နော်ကိုကြိုက်တဲ့နာမည်ပေးလဲရတယ်နာမည်ပေးလိုက်ပါ PK ပေါ့နော် OCM ဆိုတော့စကနေနဲ့ဈေးမယ်ဆိုပါတော့နော်အဲ sorry KOCM ပေါ့နော် PK နဲ့ဈေးမယ်ဒီတော့ next ပေါ့နော်သူက next နဲ့ next နဲ့စာပြောဒီမှာ perform bracket ပေါ့ bracket ဆိုရင်သူကဒီကိုယ်ဆဲမှာ file တွေအများကြီးပေါ့နော် file site တွေကြီးကြီးထည့်ထားရင်တော့ဒီမှာကြာမှာပေါ့နော်ဒီမှာဆိုတော့ bracket file ရသွားတယ် bracket file ရသွားရင် continue continue ကိုနှိပ်တယ် continue ကိုနှိပ်ဒီမှာ bracket file တွေထွက်လာနော်အဲတော့ဘယ်ချိန်လဲဆိုရင်ဒီမှာနော်ဒီ file လေးပေါ့နော်ကိုယ်နဲ့သက်ဆိုင်တဲ့ file ရဟောဒီမှာ6နာရီနဲ့ဒီချိန်မှာနော်6နာရီ23ချိန်မှာ bracket လုံးလိုက်တဲ့ file နော် PK ပေါ့ကောင်းလေအဲတော့ဒါက bucket လောက်တာเนาะဒါဆိုရင်အဲ့တော့ bucket လောက်တယ်ဆိုရင်သူကဒီစာပါထဲမှာဒီလို file လေးရောက်သွားရင်အဲ့တော့ file လေးကိုကိုယ်ဆက်ထဲမှာကိုယ့်အဝဒီမှာ download လုပ်ပြီးတင်ထားခြင်းနဲ့ရတယ်ပေါ့เนาะဟုတ်ဒီ file လေးကိုအဲ့ဒါ Moodle course file လေးပေါ့ Moodle course file လေးဟုတ်ဒါ sample ပေါ့เนาะဒါ bucket လောက်တာအဲ့ပြီးသွားလို့ရှိရင်ကျွန်တော်တို့ restore လုပ်ကြည့်လို့လည်းရတယ်เนาะဆိုပါတော့ကျွန်တော်ကဒီ course ဆဲကိုပြန်သွားပြီးတော့เนาะ restore လုပ်မယ်ဆိုရင် course empty course တခုအရင် create လုပ်မယ်ပေါ့ဟာအဲ့တော့ဟို manager တို့ admin တို့ level မဟုတ်တဲ့အတွက်ကြောင့်เนาะ restore လုပ်ရင်ကျွန်တော်တို့ empty course တခုအရင်ဆုံး create လုပ်ရမယ်ဒါဆိုရင်ဒီ category ရဲ့ဝင်လိုက်ပြီးတော့ကျွန်တော်အဲ့ဒီ new course နဲ့เนาะနာမည်တခုပေါ့เนาะနာမည်တခုပေးလိုက်မယ် restore course set ထားပါတော့เนาะဟာ restore course ပေါ့restore course မှာ course ရဲ့ start date လေးကိုပြောင်းလိုက်မယ်ပေါ့နော် start date လေးက30ရက်နေမှာပေါ့နော်ဒီလိုတစ်ခါတည်းပြောင်းလို့ရတယ်နော် start date တွေ end date တွေမှာသတ်မှတ်လို့ရတယ်ဒါ course ပဲအဲ့တော့ဒါဆိုဒါကြီးက empty course ဒီနော်သူ့ထဲမှာဘာမှမရှိဘူးနော်ဒီမှာအဲ့ဘာ activity မှမရှိဘူးအဲ့တော့ဒီထဲကိုကျွန်တော်ကဟိုဘက်က bucket လောက်ထားတဲ့ course ကို restore လုပ်မယ်ပေါ့နော်restore လုပ်မယ်ဒါဆိုရင်ဒီမှာဆိုတော့နော် bucket လောက်ထားတဲ့ file လေးရှိတယ်အဲ့တော့ဒီအခွန်ကြီးတဲ့ကိုနော်ဒီ course အခွန်ကြီးတဲ့ကိုနော်အဲ့ထဲရဟာကြီးထည့်မယ်ပေါ့နော်အဲဒီမှာနော်ဒီ course ပေါ့နော်ဒီ course ကိုထည့်မယ်အဲ့တော့ဒီမှာဒါကသူ့ရဲ့ bucket ထဲမှာပါလာတဲ့ setting တွေပေါ့လေဒါပါတော့ဒါဆို bucket file ထဲမှာပါရပါလဲဆိုဟိုဘက်က bucket လောက်ထားတဲ့ဟာကြီးတိုင်မယ်နော်အကုန်လုံး assignment တွေ activity ဒီမှာအကုန်ပါတယ်ပြီးရင် continue ပေါ့continue ဒါဆိုရင်အဲဒီမှာဆိုတော့နီလန်း3မျိုးရှိတယ်လို့ပြောခဲ့တာเนาะနီလန်း3မျိုးမှာဒီဟာကိုတော့လောလောဆယ်သုံးလို့မရဘူးအဲသုံးလို့မရဘူးဆိုတော့เนาะဒီမှာပေါ့เนาะဒုတိယမြောက်ဒီထဲမှာထဲမှာအဲဒီလက်ရှိပြောင်းနေတဲ့ course ဆဲကိုကျွန်တော်တို့ဒီ course ကိုပေါ့เนาะဒီတိုင်းမဲ့ထားလိုက်မယ်ထည့်မယ်ပေါ့เนาะ continue ဒါဆိုရင်နောက်ပြီး enrollment method ဆိုတာဟို sub enrollment တွေပါတွေဖွင့်ထားတာဟိုထဲမှာเนาะအဲ့ဒါထည့်ခြင်း yes ပေါ့เนาะ yes ထည့်လိုက်မယ်ပြီး next ပေါ့ next နဲ့တွားလိုက်လို့ရှိရင်အဲ့ဒီမှာ course name နဲ့ပြန်ပြောင်းလို့ရတယ်เนาะ course name တွေပါတွေ change ခြင်း change လို့ရသေးတယ် yes ပေါ့เนาะ course name ကကျွန်တော်တို့best friend ဟုတ်ပဲနဲ့ဟလား best two လို့ပြင်းနေပါတော့เนาะ best two လို့ပြောင်းလိုက် best two ပေါ့เนาะ best two best two ဆိုပြီးပြောင်းလိုက်မယ် start date ကိုလည်းကျွန်တော်ပြောင်းမယ်ပေါ့เนาะဒါနောက်တစ်ခေါက်ဖွင့်မယ်ဒီလိုမျိုးပေါ့เนาะ start date လည်းပြောင်းလိုက်မယ်ဒါဆိုရင်ရပြီပြီး next ပေါ့next နဲ့တော့မယ်ပြီးရင် perform ပေါ့เนาะ perform ဆိုရင်အဲ့တော့ဒီ restore ဆိုတဲ့ course ဆဲမှာနော်ပြပလာလိုက်တဲ့ restore course ဆဲမှာကျွန်တော်ဒီ activity တွေသွားရတဲ့အပြည့်ရောက်လာပါနော်ဒီမှာပေါ့နော်ဆက်သွားဆိုဘာ topic မှာဘာမှမရှိသေးဘူးအဲ့ဒါဆိုရင်ဆက်သွားနဲ့ဒီ course batch 1နဲ့နော်ပုံစံတူပေါ့နော် course တစ်ခုရတယ်အဲသူကဒီမှာနာမည်ကသူကဒီဟာပေါ့နော် batch 2နဲ့နော် batch 2ဆိုတဲ့နာမည်နဲ့အဲ့ဒီနာမည်ကိုကိုကမအောင်ပြန်ကြောင်းခြင်းကြောင်းပေါ့နော် test 2လို့ထားမယ်ပေါ့အဲ့ဒါ restore bucket နော် restore bucket ကိုတခါရင်ပြောသွားတာပါ
ဒီ batch point နဲ့မှာရှိတယ်နော်။ restore coach နော်။restore coach လုပ်လိုက်တာဒီကောင်ပေါ့နော်။restore batch to batch to နော်ဒါနှစ်ခုဟာ packet restore လေးတွေနော်။ဒါလေးကအတော့ဝင်ပါတယ်။ကိုယ့်ရဲ့ activity တွေတစ်ခုချင်းစီပြန်လုပ်ဆရာမလိုဘူးပေါ့နော်။အဲ့ဒီ course တွေရောက်သွားတော့မှာဒီနောက်တစ်ခါဖွင့်ဖို့အတွက်ပြန်ပြီးတော့ကိုလိုအပ်တဲ့လို့ assignment လေးတွေထည့်တာလေးတွေပြီးရင် restore packet လောက်တာပေါ့နော် quiz ထည့်တာလေးစမ်းကြည့်ပါနော်။ကျွန်တော် quiz ကို အပြင်မှာထည့်ပေးထားတယ်เนาะအဲ့ဆိုကိုယ့်ရဲ့ဟိုကိုယ်ဆရာနေကွက်ရှင်ဘက်အောင်ကြည့်လို့ရမလားတော့မသိဘူးเนาะကွက်ရှင်ဘက်နေကိုအားလုံးတုံးလို့ရအောင်လုပ်ပေးထားတယ်ပေါ့เนาะအဲ့တော့ဒီမှာကျန်တာဆိုလို့เนาะကိုစ်ဘက်ကပြီးရင်ကျန်တာဆိုလို့ကျွန်တော်ဖီးဘက်ပဲကျန်တယ် feedback ကတွေ့ပါတယ်။feedback ကဒီကျောင်းသားတွေဥမာဒီလက်ချာပြီးလို့ရှိရင်သူတို့feedback ပေါ့နော်။feedback မေးခွန်းလေးတွေအဲ့လိုမျိုးဟိုပြန်တောင်းခြင်းနေပေါ့နော်။ပြန်ပြီးတော့ဖြေကားခြင်းနေဆိုရင်ဒီလို feedback form လေးလုပ်ထားလို့ရတယ်။ နောက်အဲ့ဒါလဲ activity or resource တွေကနေဖီးဘက်ပေါ့နော်။ဖီးဘက်ကိုရွေးပြီးတော့အမှာ question လေးတွေထည့်ရုံပဲ။နောက်ဒီမှာလက်ချာတွေအတိုင်းလုပ်သွားရင်ရတယ်။နောက်ဒီမှာဟောရယ် course ထဲမှာလဲ နော် course ထဲမှာလဲ feedback form လေးလုပ်ပေးထားတယ်เนาะအဲ့ဒါလေးကိုအစမ်းကြည့်ပြီးတော့လုပ်လဲရတယ်เนาะ batch 1 course ထဲမှာ feedback ပေါ့เนาะဒီမှာ feedback form လေးဆိုဒီလိုပုံစံလေးเนาะအဲ့ feedback ကိုကျောင်းသားအနေနဲ့ဆိုရင်ဒီမှာဟိုကဖြည့်ကြည့်လို့ရတယ်အဲ့ဒီဒီဘာသာရေးကိုနားလည်မလဲဟလာတူဒီလိုမျိုးတွေပေါ့เนาะဖြည့်ကြည့်လို့ရတယ်ဖြည့်ပြီးတော့ submit ပေါ့เนาะ submit လုပ်လိုက်ရင်ဒါ ဆရာမဘက်ကပြန်ပြီးတော့ကြည့်လို့ရတယ်ပေါ့နော် continue လုပ်လိုက်ဒါဆိုရင်သူက submit လုပ်သွားဒါဆိုဒီမှာ feedback ကိုကြည့်လိုက်လို့ရှိရင်နော် feedback လည်းလို့ဖြည့်လို့ရတယ်ဖြည့်လိုက်လို့ရှိရင်ဒီမှာဘယ်သူတွေရပေါ့နော်ဘယ်သူတွေဒီမှာကျောင်းသားတွေလာပြီးတော့ဖြည့်သွားတယ်ဘာတွေဖြည့်သွားလဲပေါ့နော်အဲ့လိုမျိုးဒီလိုမျိုးတွေနေရတယ်ပေါ့နော်နေရတယ် analysis မှာသူကနော်ဖြည့်ထားတယ်ပေါ့နော်ကျောင်းသားတွေလာပြီးတော့ကိုယ့်ကို feedback ပေးတယ်အဲ့လိုမျိုးဖြည့်ပေးတဲ့ဟာကြီးကြည့်လို့ရတယ် respond မှာကြည့်လို့ရတယ် analysis လည်းရတယ်ဒီမှာ respond ပေါ့နော် respond မှာကြည့်လို့ရတယ်ဒါဆိုရင် respond number 1 2 ဆိုတာလေဟိုပုံမှန်ဆိုရင်ကျွန်တော်တို့ဟိုဒီ grade လာနော် grade တို့စာမွေးတွေပါဖြည့်ရင်လေဘယ်သူကဘယ်နှမှတ်ဆိုပြီးတော့ကျောင်းသားနာမည်နဲ့ပေါ့နော် ဒီမှာ तू က feedback ဆိုရင်အဲ့ဒါကြီးဖုံးထားလို့ရတယ်။နောက်ဒီမှာဟို response ဆိုတာဒါကျောင်းသားတယောက်က feedback ပေးလိုက်တယ်ပေါ့။ဒါပေမဲ့လို့ဘယ်သူပေးလဲဆိုတာဒီမှာမသိရဘူး။နောက်ဒီလိုဖုံးထားလို့ရတယ်။ blind ပေါ့နော် तू က blind လောက်ထားတယ်လို့ခေါ်တယ်။အဲ့ဒါဟို grade တို့အဲ sorry ဒီ quiz တို့အလားဟို assignment တို့ထဲမှာလည်းဒါမျိုးလုပ်လို့ရတယ်။နော် तू ကအဲ့လိုဖြည့်တဲ့လူကို anonymous ပေါ့နော်အဲ့လိုမသိအောင်လောက်ထားတာ။ အတိအရလို့ထားဆိုတော့ feedback ရဲ့သူကဘယ်လေးထဲမှာလုပ်လဲဆိုတော့ဒီမှာ setting ပေါ့ နော် setting ထဲမှာလုပ်တာဒါဆို feedback လေးဘယ်လိုလုပ်လဲဆိုတော့အစလေးကနေပြန်ပြောလိုက်မယ် feedback ကကြတော့ဒီ activity or resource ပဲပေါ့လေ နော် activity or resource ထဲကနေဒီမှာ feedback ပေါ့ နော် ဟိုကစာပေးတို့ဘာလို့လဲကောက်လို့ရတယ် နော် စာပေးလဲရှိတယ်ဒီမှာ feedback နာမည်ထည့်မယ်ဟလား description တွေထည့်တယ် နော် သူက feedback ကလည်းတော့မေးခွန်းတွေရှိတယ် နော် မေးခွန်းတွေရှိတော့အဲ့မှာမေးခွန်း style တွေလည်းရွေးလို့ရသေးတယ်ပေါ့နော် feedback ကိုဒီမှာဘယ်အချိန်မှာเนาะဖွင့်ပေးမယ်လို့เนาะဒါတွေကသူက quiz တွေပါနေတူပါတယ်ပြီးရင်ဒီမှာ submission setting ဆိုတာဒီမှာလေ submission setting မှာ user name တွေတော့မပြဘူးเนาะ anonymous လောက်ထားတယ်ဘယ်သူကလာပြီးတော့ဖြည့်လဲပေါ့เนาะဘယ်သူကလာပြီးဖြည့်လဲဆိုတာမြင်ရအောင်ဒီမှာမြင်ချင်ရင်ဒီလိုလုပ်လို့ရတယ်ပေါ့เนาะ user name ဝယ်ပြီး log အဲ့ဒီမှာ anonymous လောက်ထားရင်ဒါဖြည့်လဲလို့မသိရဘူးပေါ့เนาะ အဲ့လိုမျိုးလေးလောက်ထားရပါ။အပြင်အဲ့ဆိုဒီမှာ feedback လေးလောက်ကြည့်ပေါ့နော် feedback လေးလောက်ကြည့်ပြီးတော့ဟိုဘာထည့်ရသေးလဲဆိုတော့ဒီမှာလောက်ပြီးသားဟာအောင်ပဲပြလိုက်တော့
feedback လုပ် ပြီး သွား ရေ ဆို ရင် question ထည့် ရ တယ် เนาะ သူက အဲ့လို question တွေ ထည့် မှာ ပေါ့ เนาะ ဒီ မှာ question 1 ဆို ရင် ဒီ ဟာ ပေါ့ question 4 ထည့် တာ မှာ ကျောင်း သား ဖြေ လို့ ရ မှာ ပေါ့ เนาะ question 5 ပြီးရင် သူက အဲ့လို level တွေ နဲ့ တက်မှတ်လို့ ရ တယ် ဒီ မှာ question အမျိုးအစား တွေ ရ ဒီ မှာ ရှိ တယ် เนาะ question အမျိုးအစား တွေ ရ ဟုတ် ပါလေ ကျောင်း သား တွေ က comment ကောက် တာ တော့ ပါလို့ ဆို ခလာ short answer တော့ အဲ့ ဒါ မဟုတ် လို့ ရှိ ရင် သူက ဟို level တွေ ဘာတွေ နဲ့ ပြီး ရှိ ရင် numeric ပေါ့ เนาะ 1 2 2 3 လို့ เนาะ ရွေး ခိုင်း တာ တော့ ဒါ မျိုး ပေါ့ ဟို ဒီ ဟာ ဆို ရင် သူက ဟို rated နဲ့ သွား တာ เนาะ rated ဆို တာ multiple choice ပေါ် မှာ rated ပေါ့ เนาะ ဒီ ထဲ က နေ ကို ကြိုက် တဲ့ option ကို ရွေး ပေါ့ เนาะ ဒီ လို သွား ထား တာ ဒါ ဆို ရင် เนาะ feedback question 1 ဆို တာ เนาะ ထည့် ကြည့် မယ် ဒါ ဆို sorry ဒီ နေရာ မှာ သူက question ထည့် ရ question ပေါ့ เนาะ question test ထည့် ရပါနော်ပြီးရင် label ကမထည့်ရရပြီးရင် multiple choice ဆိုတာ single answer ပေါ့နော်ပြီးရင်ဒါဟိုရွေးစရာတွေကိုအဲ့လိုဒီလို horizontal ထားမလား vertical ထားမလားရွေးလို့ရတယ်ပြီးရင် choice value တွေကိုဒီမှာ0ဆိုပြီးတော့ဆိုအမှတ်နဲ့ထည့်ရတယ်နော်အဲ့တော့သူကြိုက်တယ်ဆိုရင်သုံးမှတ်တော့နော်ကိုပါကိုအဲ့လိုတတ်မှတ်ပေးလို့ရတယ် good ပေါ့နော်แปลป่ะเนาะ1ก็4อ่ะป่ะเนาะไอ้ทีละမျိုးမျိုးนี่ level ตัดมาเลยได้พี่เห็น6ป่ะเนาะ6ถ้าဆိုရင်ဒီမှာ question ป่ะเนาะဒီ question ဆိုရင်လည်းဒီအဲ့အဟို response နေเนาะจําได้แล้วပြီးတော့ feedback ပြီးရင် response နေပြန်ကြည့်လို့ရတယ်ป่ะเนาะဒါ feedback ပေးနေလေးပါเนาะ feedback ယူရဲဒီ data ကိုလည်း question တွေထည့်ရတယ်။နောက်ပြီးသွားရင်အဲ့ feedback ကိုတင်ထားလို့ရသေးတယ်။နော် template ဆိုတာအဲ့တော့တခြား course တွေမှာသူ့ကိုသွားပြီးတော့ဟိုအသုံးချခြင်းနဲ့ပေါ့နော်။အဲ့သုံးချခြင်းဒီ feedback ကိုတင်ထားလိုက်ပေါ့နော်။အဲ့ feedback form ဆိုပြီးတော့ feedback form ဆိုပြီးတင်ထားလို့ရဟို။အော်ဒီမှာ template တွေရနော်။ template ကအာ sorry template เนาะတင်ပြီးသွားပြီတင်ပြီးသွားပြီဆိုရင်လေဒီမှာ feedback form လို့အားလေးနဲ့တူအောင်ဟိုတခြား course တွေမှာမှာလိုက်ပြီးတော့เนาะဟိုအားလေးကိုတုံးလို့ရပြီပေါ့เนาะ question တွေထပ်ရိုက်ရမှာလို့တော့ဒါဆိုရင်เนาะဆက်သွားဒီမှာရှိနေတဲ့ course ခုထဲမှာအဲ့ဒါကိုသွားထည့်လို့ရတယ်ပေါ့เนาะလမ်းယူပြီးထည့်လို့ရတယ်ဒါဆိုရင်ဒီမှာအဲဆိုတော့ဒီမှာအဲ့ဒီကိုယ်ဆဲမှာထည့်လို့ရတယ်ဆိုတော့ထည့်ကြည့်လိုက်မယ် feedback ပေါ့နော် feedback ထည့်မယ် audio ဟို permission မရှိလို့နော်ဒီမှာ template ယူလို့မရဘူးသူ permission ရှိတဲ့နေရာဆိုရင်တော့ template ယူရတယ် template တော့လို့မရဘူး permission လို့ဒီလိုပေါ့နော်တကယ်လို့ဒီသွား template ကိုဟိုအားလုံးသုံးလို့ရအောင်လုပ်ပေးထားမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်သူကဒီမှာယူသုံးလို့ရတယ်နော်ဒီမှာကိုယ်ကတော့လုံးမရတော့ဖြစ်တယ်ပါလေဒါဆိုအဲ့ဒါ feedback ထည့်နေတယ်ပါနော် feedback ထည့်နေရတယ်ဒီထဲမှာပါပါတယ်အဲ့ဒါဆိုဒီ feedback လေးနဲ့ပတ်သက်ပြီးတော့เนาะဗာမေးကြရှိလည်းမသိဟိုပြန်လုပ်ကြည့်မှာပဲပို့ပြီးတော့နားလည်မှာပေါ့เนาะအခုကလိုက်လည်းမလုပ်ကြည့်လို့မရအောင်ဆိုတော့အဲ့တော့ဒီအပတ်မှာတော့เนาะပြောသွားတာကဟို summary လေးပြန်ပြောမယ်ဆိုရင်ဒီ Moodle ပေါ့เนาะ Moodle learning management system လေးကိုသူတုံးတာကိုပြောပြသွားတယ်အဲ့တော့ Moodle ရတူကလုံးဝဒီ user တွေအတွက်ဆိုရင် free ရတယ်ပေါ့เนาะ learning management system ဒါကြောင့်ဟိုတော်တော်များတုံးတယ်ပေါ့เนาะ university တွေအဲ college တွေ high school တွေเนาะသူကဒီအမျိုးအစားပေါင်းစုံမှာတုံးကြတယ်เนาะ company တွေမှာလည်းတုံးတတ်တယ်เนาะ company တွေဆိုလည်းသူတို့ရဲ့ဟို employee တွေကို train ဖို့ပေါ့เนาะ train ဖို့အတွက်ဆိုအဲ့အမျိုးတွေတုံးတယ်ပေါ့เนาะအဲ့သူကဒီ education အဲ့လိုကျောင်းနေတယ်မကောက်နော်နေရာတော်တော်များများတုံးတယ်ဒါကြောင့်သူကဒီမသိဘူးဆိုရင်လည်းအဲ့လိုမေးပြန်ဖို့အတွက်ရှာဖွေဖို့အတွက်လွယ်တယ်ပေါ့နော်အဲမူရဲတုံးကြရဖေးရတော့ကျွန်တော်တို့ကဒီမူရဲ site ဆိုရင်အခုဒါဟို internet ရှိရင်ဘယ်နေရာမဆိုပေါ့နော်ဒီ website ပေါ်လွှင့်တင်ထားရဆိုရင်ဒါဘယ်နေရာမဆိုပြင်ပေးအချိန်မဆိုဟလာဟိုလေ့လာသိမ်းလို့ရတယ်ပေါ့နော်တောင်းသားတွေကပြင်ဒီ
material တွေ share လုပ်လို့ရတယ်เนาะပြီးရင်တို့ activity မှာဆိုရင် forum တွေ chat တွေလည်းရှိတယ်เนาะ user အချင်းချင်းလည်းဟို message ပို့လို့ရတာတည်တယ်မလားเนาะ chat လည်းပါတယ်သူထဲမှာပြီးရင်ဒါစာမွေးတွေဖြည့်လို့ရတယ်เนาะစာပေးတွေစာမွေးတွေเนาะ test တွေ assignment တွေနောက်ပြီးရင် grade တွေလည်းเนาะကြည့်လို့ရတယ်ပေါ့เนาะအဲ့တော့ဒီဟိုကြောင်းလာကြမလို့ပဲနေပေါ့เนาะ online ကနေအားလုံးပေါ့เนาะဟိုကလုပ်လို့ရတယ်ပေါ့ဒါဒီဒီဘက်မှာဆိုတော့ကျွန်တော်တို့ဒီ course နဲ့ပတ်သက်တဲ့เนาะ activity တွေเนาะသူရဲ့ feature တွေတော်တော်များအခုစမ်းခဲ့တာအဲ့တော့ဒါလေးတွေကိုဟိုပြန်ပြီးတော့လုပ်ကြည့်ပါเนาะဒီ website လေးကသူကဟို February လ5ရက်နေ့အထိเนาะ trial version ရတာရတာဆိုတော့အဲ့ကြားထဲမှာစမ်းကြည့်နေလို့ရပါတယ်เนาะအဲ့နောက်တစ်ခါကြာရင်ဟုတ်ကဲ့ပြောပါဟုတ်ပေါ်ပါလေအဲ့ model site တကူရဖို့ဘယ်ကနေစလုပ်ပါလဲအဲဟုတ်အဲ့ဒါလေးကျွန်တော်နောက်တစ်ပတ်ကြာရင်ပြောပြမှာနောက်တစ်ပတ်လေနောက်တစ်ပတ်တောက်ကြနေကြရင်တွာဒီမူရဲဟိုခုပြောမယ်ဆိုတော့မူရဲ cloud ပေါ့နော်မူရဲ cloud ကနေပြီးတော့တွားယူရတာဟိုကမူရဲ cloud တော့ကောဒီမှာအခုဒီစမ်းဖို့လေးအတွက်ပဲပေါ့နော်စမ်းဖို့လေးအတွက်ဆိုသူက45ရက်ရတယ်45ရက်ရတယ်ဒီမှာဒီမှာဝင်ခိုင်းတယ်လေ site နေကြီးနဲ့เนาะကိုပါအခု open course site ရှိရင်တော့ဝင်လို့ရတယ်သူမဟုတ်လို့မရှိရင်ဟိုအတိတ်ယူပေါ့เนาะအတိတ်ယူခြင်းယူလို့ရတယ်နောက်တစ်ပတ်ကျရင်တော့အဲ့လိုဒီ Moodle cloud တခုဘယ်လိုယူလဲဆိုတာကိုကျွန်တော်ပြောပြမှာပါတက်မှာဆိုတော့ तू ကဟို course ယူပြီးတော့အခုလိုမျိုးပေါ့เนาะအခုလိုမျိုးဒီလိုလေးတုံးလို့ရဖို့ဆိုရင် तू က site administration ဘိုင်းနေပေါ့လေနောက်အခု teacher တို့ဟိုစမ်းတာကြတော့ဒီ course creator ပေါ့ role မတူပေါ့เนาะဒီ teaching အတွက်အဓိကသုံးတဲ့ဟာတွေကိုပြောပြသွားတာအဲ့နောက်တစ်ပတ်ကျရင်တော့ကျွန်တော် site administration ဘိုင်းနေပြောမှာပေါ့နော် Moodle အဲ့လိုမျိုးယူပြီးတော့ Moodle site ကိုအဲ့တော့ဒီအခုဒီမှာဆို user တွေအများကြီးကို account ဆောက်ပေးရတယ်ပေါ့နော် account ဆောက်ပေးတယ်နောက်ဒီ site administration ထဲမှာဆိုရင်တို့ကဒီ JoJo user တွေနဲ့မတူဘူးပေါ့နော်ဒီမှာသူ manage လုပ်ရတဲ့အားတွေအများကြီးပဲရှိတယ်နော်အများကြီးပဲသူမှာ plugin တွေထည့်ထားတော့နော်ဒီမှာ site administration user တွေ manage လုပ်တာတွေရှိတယ်အကျူစာရဲ့ rule တွေချိန်ပေးတာရောเนาะဒီထဲမှာရှိတယ်ဖြင့် course တွေကိုเนาะ category တွေ manage လုပ်တာရှိတယ်ပေါ့เนาะ app တွေဆိုလို့ရှိရင်ပြီးတော့ grade တွေရောเนาะသူကအများကြီးပဲရှိတယ်เนาะဒီကြီး Moodle site ရဲ့ theme တွေပါလေချိန်တာပေါ့เนาะ appearance တွေချိန်တာဒါမျိုးတွေလည်းရှိတယ်ပေါ့เนาะဟုတ်အဲ့အားလေးတွေကိုတော့ကျွန်တော်နောက်တစ်ပတ်မှာ share ပေးမှာပါအဲ့တော့ဒီမှာ Moodle cloud ဆိုရင်လေအဲ့ Moodle cloud.com ကသွားရတယ်သူကသူကတော့တကယ်တော့ရှောင်းတာပေါ့เนาะဒီမှာဈေးတွေနဲ့ตัวซื้อชื่อเนี่ยဒီမှာ user 50ကိုမှာတစ်နှစ်ကို150ပေါ့เนาะသူ့ရဲ့သူ့ service ကိုတုံးတာအဲ့တော့ user အများကြီးဆိုရင်ဒီမှာ1000လောက်ဆိုရင်ねเนาะဒီလောက်ဖြစ်သွားတယ်တစ်နှစ်ကိုဒီလောက်ဖြစ်သွားတယ်အခုကာလမှာတော့ तू อ่ะ try ပေးထားတယ်ကျွန်တော်ဒီအောက်ကိုဆင်လိုက်ရင်ဒီမှာ try လို့ရတယ်ပေါ့เนาะ try it for free ဆိုပြီးတော့ဒီဟာလေးနဲ့တွားလို့ရတယ်သူ45ရက်ရတယ်เนาะ45ရက်ရတယ်အဲ့ email ရှိရင်မှာ create လုပ်လို့ရတယ်နော် create account နဲ့သွားလို့ရတယ် create account သွားလိုက်ရင် Moodle site တခုရလိမ့်မယ်ပေါ့နော်ဒီလိုမျိုးပဲဒီလိုမျိုးပဲသူကအဲ့ဒါဆိုဟိုဗာမေးကြရှိသေးလဲမသိဘူးနော်ဒီတစ်ပတ်တော့အခုဒီဟို course နဲ့ပတ်သက်တာလေးတွေဟိုကလေအဲ့လိုစမ်းထားရင်ပို့ပြီးတော့အဆင်ပြေမှာပေါ့နော်နောက်တစ်ပတ်ကိုကကျွန်တော်တိတ်ပြီးတော့ပြောစရာမရှိတော့ဘူးဒီဗာပြောမှလဲဆိုတော့အဲ့ဒီဟိုလေ site တခုတကယ်ဘယ်လိုယူမလဲပေါ့နော်ဒီ site နဲ့အပိုင်းကိုပြောပါပြီးရင်အဲ့ site ထဲမှာအခုဒီ model လောက်ထားတဲ့လိုမျိုးနော် course တွေ create လောက်ထားတယ်ကိုပါကိုပြန်လုပ်ကြည့်လို့ရတယ်ပေါ့နော်အဲ့ကြရင်ကို model site ကိုကိုပါကို manage လုပ်ရမှာပေါ့နော် Hello ဆရာမဟုတ်ကဲ့ပြောပါဟုတ်ဆရာမဟိုဟာလေး user name ကဝင်လို့မရသေးဘူးဆရာမပြီးတော့အခုကျိုးစားကြည့်ရမနေ့ကလည်းမရဘူးဒီနေ့လည်းမရဘူးအဲ့တော့ဟိုဟာလေးဆရာမရဲ့ assignment လေးတွေကဘယ်တော့ပြိမ့်မှာလဲမသိဘူးရှင်ဟော assignment ဟာမသိဘူးရတယ်ဖွင့်ပေးတာဟုတ်အဲ့ဒါဆိုရင်ရတယ်ဟုတ်ကဲ့ဟုတ်ကဲ့အခုကျမရဲ့ဟိုဟာ account တွေကိုတစ်ချက်တော့ကြည့်ပြီးလို့ရမှာမသိဆင်းပါဝင်လို့မရဖြစ်နေတာနံပါတ်လေးပြောပါဆရာမမောင်သိမှာဆရာမ M C လမ်းတွေ M C နားမောင်မောင်သိဟုတ်ကဲ့ဟုတ်အဲ့လို
ဟုတ်ပြီဆရာမရှိဘူးဆိုတော့လေးကိုမီတင်ရထွက်ခြင်းထွက်လို့ရပါတယ်เนาะဟုတ်ပါတယ်ရှင်ဟယ်လိုဟုတ်ကဲ့ပြောပါဟုတ်တချို့ဖိဖိုင်လာထိတောင်းလို့ရတယ်ဖေဟုတ်ကဲ့ပါရှင်အဲ့ဒါပါဟဲ့လားကိုဖိဖိုင်ဖောင်ထဲမှာမိကွန်ထည့်ခြင်းလားမိကွန်ထည့်ခြင်းအဲ့ဟုတ်မိကွန်လေးရဲ့အပေါ်မှာလေးကို box လေးနဲ့တူအောင်ဟို down arrow လေးလာညာလေးလိုပေါက်လေးရှိတယ်အဲ့ဒါလေးကိုနှိပ်လိုက်မှာမိကွန်မျိုးစားလေးပေါ်လာတာခဏလေးเนาะဒီမှာပြရမယ်တွေ့လားမသိဘူးဟုတ်တွေ့ပါရဲ့ရှင်ဟုတ် ဟုတ်လားမသိဘူးဒါကိုရှာလာလမ်းမသိဘူးเนาะဟုတ်တယ်ရှင်ဟုတ်ပါเนาะအဲ့ဒီ กัจฉาสรว่าโหลรีโหลห่อๆสิจะหาเนี่ยดูเลยกัจฉาตะคาเว้ยไม่ยากหรอกนะจําได้นะเรามาไม่รู้ติดมาหึเนี่ยไม่ตัดได้หรอกนะตะคู่อ่ะเนี่ยหลุยแล้ว 哎。那就你教他了,你那你要話的。哦,那查video裡先把它變。Okay。我這嘛,我weekly test嘛,question5卡的,請。好。哎,question5嘛,我一批那個沒他嘛,test報的被擺落下比到,那個那個過了嘛,卡曬落沒有片的。嗯。 Question two, for assignment, Mali. Okay. Oh, oh, oh.
Okay, jenama sih post ya, be jadi yaro. Apa ini nak kulung terlebih dah mah? Wah, siapa marah sebab dia percaya tuan, bukan? Oh. Okay. Ada apa? Ada apa ni? Question terlebih mah? Question niu sah mah? Wah, tu ko, ni dia percaya. Okay. Okay, jenama ini mah? Apa ini? Wah, bukan nak kulung atau mana terlebih dia? Dah malu. Just about him, I went to pull on tell you, Pierre, the manners of your poor Lalubia, and I did. I'm in the middle of it. I'll get her this. Coma could be tear about here, and never tear in it. In a cool, Garima, coma linate, my ticket. Oh, okay, you know that. Okay, and then silly. The mission type of your animal. ฮะๆติมาจ้ะเราเฮาได้กอมาเนี่ยลักษณะอ่ะลุลุเนาะใช่ๆไปลักษณะให้จ้ะเราเนี่ยออปชั่นนี้ยาอ่ะบ่เนาะอ๋อโอเคติมาเอากอมาเนี่ยลักษณะอ๋อโอเคจนว่าเอียนดีแอนเนี่ยแท้ไล่ต่อให้มาพี่มาได้เพชรตัวโอเคอ๋อๆโอเคจริงๆอ่ะโอเคครับพี่ครับโอ้ก็ไทป์สู่เราจม้าแอปโฟยูอ่ะฟอลโลยีได้จ้ะ Hello, ladies and gentlemen. Huh? If you are following it, our mother, the two years of current answer, oh, number four. English four, English, you like that? To what thing, Charlie? Yeah, yeah. You marry Kelly. You marry Kelly. Question, look, Carlo. You marry Kelly. Question, look, Carlo. Never, yeah, ma, mama. เดี๋ยวเรามาชมตัวจ้าลูกว่ะอ๋อโอเคเควสชั่นนี้เควสชั่นมีภาษาอีสานจีนะอ๋อๆๆตัวจ้าตัวอ่ะรู้จังมั้ยรู้จังมั้ยอ๋อตัวนี้ตัวตีนนี่มาเจอตีดาว่าคอปี้เพจลงลงไม่เอาลงดาไม่ได้อ่ะเออไอ้เจ้าโอเคฮะไปหาเลยเออสตาร์ดิโอเตียนนี่อยู่คอปี้อยู่ธุรกิจเทลงไม่เอา อ๋อสาธิตเหรอเนาะเอาสาธิตเลยค่ะจ้ะฉีดเลยค่ะจ้ะก็วิเวกก็แล้วไม่คันไม่ท่าล่ะทีแท้มาတော့ไม่တွေ့ဘူးหมูแท้มาတော့လေตัวอ่ะโหที่ဖြည့်ရင်လို့ပါလေဒီဆက်တင်ထဲမှာဗောနော်ဒါပေမဲ့ตัวอ่ะလေဟိုပြောလို့မရဘူးဒီကျွန်တော်အသုံးမှုတလောက်ဗောလေဒီဆက်တင်နေထဲမှာမတွေ့ဘူးဒါဒါပေမဲ့လို့ มูเรียหูปลั๊กอินนี่อายไปสิเนี่ยปลั๊กอินอายไปสิแล้วไอ้โหโคโลจินเนี่ยปลั๊กอินนี่แท้ๆย่าเองย่าเราได้ป่ะเนาะทีซามอทเนี่ยดิโหเซฟเอ็กซัมเบิลดาโหบารู้ส่วนตัวอ่ะไอ้โหจ้องหน้าดิอินเทอร์เน็ตสามเนี่ยหน้าดิโหถั่วชาเราเลยไอ้โหမျိုးป่ะเนาะตะชาไอ้โหเวนโดว์ไอ้โหမျိုးดิโหจี้ไปแล้วเนาะดิโหเบราว์เซอร์โหสามอทผิดอ่ะไม่จี้ไปเนี่ย ตะชาบ่วินโดว์นี่บาเลยไอ้โหไฟล์นี้ชอบพ่นไปแล้วชาดาမျိုးป่ะเนาะไอ้โหคู่ชะลงไม่เอาไอ้โหสร้างจีดาမျိုးนี่แล้วเอาลงยาได้ตัวอ่ะดิมูเรมาป่ะเนาะเออไอ้โหหาမျိုးนี่แหละตัวอ่ะไม่เปล่าแล้วต้องတော့ไม่ต้องพูดว่าดิอธิจาไม่เปล่านานครับ plugin นี่ก็ရှိတယ် plugin นี่ရှိတော့ဒီ set တယ်နဲ့မှာတော့မတွေ့မိဘူးဒီ set ကလေးဟုတ်ကဲ့ set ကလေး တစ်ချက်လောက်လေးနေအဆိုင်းမန့်တူရယ်နေနောက်ဆုံးမေးခွန်းလေးဖိုင်တွဲတာလေးပြန်တစ်ချက်လောက်ပြပေးပါလားဖိုင်တွဲတာဖိုင်ခဲ့တာဟုတ်ကဲ့ဖိုင်ခဲ့တာလေးတစ်ချက်လောက်လေးပြန်ပြပေးပါဖိုင်ခဲ့တာလေးဟုတ်အက်တီဗီတီအော်ရီဆိုးစ်ရယ်ထည့်တာနေအက်တီဗီတီအော်ရီဆိုးစ်ရယ်ရီဆိုးစ် ไฟล์อ่ะคู่อ่ะเลยไซต์ไฟล์ที่တော့ไฟล์ไซต์ที่တော့တင်လို့ရမှာမဟုတ်ไฟล์ไซต์တွေရရလိုက်ပဲမှာเนาะဟုတ်ကဲ့ဟုတ်အဲ့ဒါအဲ့ဒီไฟล์ကိုကျွန်တော်ကိုတွဲကျင်နေဥသာကိုအတက်လုပ်ပေးရမယ်เนาะဟုတ်တယ်ဟုတ်အဲ့မှာไฟล์တင်တာလေးပါတယ်ဒီထဲမှာဟုတ်အဲ့ဒီဗီဒီယိုရီဆိုးစ်ရယ်ไฟล์ไฟล์ဟုတ်ကဲ့ไฟล์ရေးလိုက်ရင်ဒီไฟล์နံပါတ်ပေါ့เนาะไฟล์နံပါတ်ထ
file format ကအရင်ကြီးတာပဲကျွန်တော်ထည့်တာဒီ
Assignment to a fine hair, I think. Fine cutting or sight, you know, the nebula. Secondly, do I? The poor beloved. Who I love, baby. Okay. As a fine day, the poop and sandy lemon, not the dad. Oh, okay. Sir. เดี๋ยวกิโลไปแล้วโอเคไม่อยากไปไฟไซต์จีโลขึ้นเลยมั้ยอีมาไอ้โหไอ้เซฟไฟนี่ไปแท้ล่ะรอเสียเลยป่ะไฟไซต์เนี่ยจีเช็ดดูแกอ๋อเดี๋ยวเช็ดก่อนไอ้ที่เช็ดตัวนี้ออนเนี่ยสรุปไลฟ์โลลงมาแล้วนี่ไลฟ์แบบหน้าถองหน้าหน้าอัปเดตมาขึ้นจีทาเนี่ยเนาะ โอ้โหนี่อะไรพ้องเนี่ยဝင်လိုက်တာไอ้ဝင်လို့မရဒီပတ်စွာมาเนี่ยไอ้လိုမျိုးဖြစ်ไอ้กูอ่อไลฟ์เป็นหน้าถองหน้าเนาะดิเช่โอเคโอเคใช่ๆเลยสิใช่แล้วปัดเดี๋ยวมาหลุดตาไปเนาะดิเช่โอเคมาใช่โอ้สัตว์ดีไซเมนต์เนี่ยกูแบบกูอ่ําแหละไม่ไปหรอกมันไม่โอ้เดี๋ยวโพสต์เดี๋ยวมาอ่ะเปลี่ยนติไปจิ๋วเลยเนาะอ๋อ ตะไคร้ไล่มันลงไปเนาะนาถองอยู่มั้ยนาเฟซบุ๊กติดมาเนาะโอเคยามาสวัสดีทุกคนว่าดิโค้ชโกไอ้แอดนิวโค้ชลงจริงเหรอดิไอ้ไอดีนัมเบอร์นัมเบอร์เบยอยู่มาแล้วไม่ติดอ่ะชื่อเสร็จตัวแล้วไม่ย่าหรอกกูอ่ะน่าอยู่มาไม่ติดอ๋อโค้ชนิวโค้ชเอาตัวว่าโค้ชเนี่ยนามเลยแท้อ่ะ โค้ชเนี่ยแม่แท้เลยโค้ชเนี่ยช่อนในนี่แท้เลยนะเนาะช่อเลยช่อในนี่แท้เลยอ่ะจ้าတော့เป็นหน้าอยู่ဟုတ်လားအင်းဒီရမထည့်ထည့်လေရအော်ဟုတ်ဟုတ်ကျေးဇူးဆရာမဟုတ်မထည့်လေရလေတဲ့ခုနနာရောင်ခွဲတော့မယ်ဆရာမလည်းနားချင်မှာပေါ့နားလိုက်ပါမှာဟုတ်ရတယ်ဒီမဲ့လို့မရှိရင်တော့ကျွန်တော်မီတင်အန့်လုပ်လိုက်တော့မယ်တခါနော် Jesus, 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 Jesus